ယနေ့1382ခုဝါကောင်လပြည့်ကျော်နေ့ရက်20ရက်8လ2019ကျန်တော်ပရိနေမန္တလေးတိုင်းဒေသကြီးမြင်းချံမြို့ကိုဆောင်ကျောင်းတိုင်ပိဋကတရားထိတိကာလီနုကအသင်းကြီး42ချိန်မြောက်စာအောင်စုနှင်းသဖြင့်အကျိုးဓမ္မသဖြင့်ဖြင့်ယနေ့ညဓမ္မဒါနလူရှင်များကဦးမြင့်အောင်တော်မြင့်သမိမခိုင်သာကိုသိန်းကျော်မဆာယီညိုကိုမောင်နိုင်မငင်းငင်းကျော်ကိုထုကိုမဆူဆူအောင်ဦးကွေမိသားစုနဲ့ဦးအောင်မြင့်သိန်းတော်ကြီးအမတ်20ချောင်းတောင်းဦးပြေသာတော်ထိတ်ထိတ်အထာပြငိတ်မိသားစုတို့မှဖြစ်ပါတယ်ယနေ့ညဓမ္မဒါနအလူပါဥစဉ်နေနဲ့တရားလူပေးလူမာကအင်္ဂုတ္တရနိကေသတုကနိပတ်ပတ္တကမ္မသုတ်တံကိုအခြေခံ၍ဟောကြားအပ်တော်ဘဝပြည့်စုံဖို့ဓမ္မအကျဉ်းချသို့တရားတော်ပရိသတ်ရေပါတရားပါလေဒီတရားတော်မဟောကြားကြသည်မီမနာကြားကြသည်မီ33ဘောအနန္တစัจ java လာမှာရှိကြတဲ့အနန္တတ္တဝါတွေကိုမေတ္တာဓာတ်တွေပူကြအောင်ဦးစင်ကတစ်ခေါက်ဆိုပေးမယ်တရားနာပရိသတ်ကနှစ်ခေါက်ဆိုပေးမယ်အရှေယမမြာတ္တတာချမ်းသာကြပါစေအရှိတောင်ရက်မှာမြတ်တ္တာချမ်းသာကြပါစေတောင်ရက်မှာမြတ်တ္တာချမ်းသာကြပါစေ အနောက်တောင်ရက်မှာမြတ်တ္တာချမ်းသာကြပါစေနောက်ရက်မှာမြတ်တ္တာချမ်းသာကြပါစေနောက်မြောက်ရက်မှာမြတ်တ္တာချမ်းသာကြပါစေမြောက်အရမှာမြတ်တ္တာချမ်းသာကြပါစေရှင်မြောင်ရက်မှာမြတ်တ္တာချမ်းသာကြပါစေအထက်ရက်မှာမြတ်တ္တာချမ်းသာကြပါစေအ
ဩအယမညာတတာချမ်းသာကြပါစေသုံးသက်တဘောအနန္တစัจ java လာမှာရှိကြတဲ့အနန္တတ္တဝါတွေကိုမေတ္တာတတ်တွေပို့ပြီးတကားလာတရားမဟောကြကြသေးမီမနာကြကြသေးမီတရားပန်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားကိုရိုသေစွာရှိခိုးကြရအောင်မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုပုံဖော်ပြီးတော့အာရုံယူထားကြပါယထာဇာတာပိရူပတဝိလာတိတိကရူပိနောအဝါစီယာပိရူပတအဝေရိယာပိရူပိနောအနောပမပိရူပတအစိန္ဒိယာပိရူပိနောဒီလောကေရူပဝန္ဒနံဇန္ဒုနံကေတုနောနမောယထာဇာတာပိရူပတ္တဖြင့်မြဲတိုင်းပင်ထဝန်ကျင်၌ကြံအင်ဖြိုးပြေွှွမ်းွှမ်းဤတိပဂရီသောအဆင်းတော်လည်းရှိတော်မူပေထသောဝိလာသေတိကရူပိနောတင်တမျိုးစုံဖုံဖုံကိုအကုန်လွမ်းအုပ်ခေါင်ကချုပ်၍စင်းရုပ်သိင်္ဂီ၆ရောင်ကြီးဖြင့်ជីបွယ်តាមោភុទុអំញាពីចោតបេលាမျိုးជွယ်ទីអលွန်ទិនដែលទោអសិនដល់លេရှိរំមកវេថាទោអាវាសិយាពិរុបត្តាតောင်းចោកបាតិឈីជាទីព្រះមាមេហេលាកេរីភិញសានីកានីកាថាសីលយេခြေကျူးစွန့်တုံဆိုပါတော်လဲမကုန်နိုင်ရာများလာစွာသည်စင်ဝါရကိုအမျိုးမျိုးဖြင့်ပြည့်ဖြို့တော်မွာဝိထသောအာဝေရိယပိရူပိနောသာရိပုတ္တရာထေမလိုများစွာသင်္ချေညံကဲဝေတုထွေထွေအာသည်ညံကုန်လိ၍ရှင်ကြည်ရုပ်ဆုံးတင်မျိုးဆုံးကိုအာယုံစင်းစင်ကြောင်းကျိုးတင်အောင်နိုင်ချိန်စူးစမ်းညံလဲလန့်လဲစုံကန်ပိုင်ပိုင်မသိနိုင်သည့်ရောင်ဆိုင်နေကြီးရဲ့ညဲညီသည့်အဝေရိယအစင်တော်လဲရှိတော်မှာဝေထတော်အနောပမဘိရုပတာမျက်စိနာနာကြည်မာစွာသည်အင်္ဂါတော်မြမဆူထနှင်းကောဖြာသည်သွယ်မွေရှင်ငဲ့ဤတင့်တယ်လေဟံဘုံတရံကိုနိုင်စံပြန်ရှင်ဗမာတင်ဖို့သုံးခွင်လောကရှိသည်မြ၌မေရဘဲမှာကြွားကြီးကြွား၍နိုင်စာယံပြီးပဲမဲ့ရှိသည့်အာတုလိယအစင်တော်လည်းရှိတော်မူပေထသောအာစိန္ဒိယပိရူပိနောစိန္ဒာကဝိန္ဒုခမိန်သိန်းသောညံကုန်ပေါင်း၍ကျိုးကြောင့်မြောက်ခေါ်ကြံပါတော်လဲစင်တော်တင့်ဘုံအလုံးစုံကိုအကုန်စိတ်ငါကြံတွေးစားလေမရနိုင်ချေညံညွန့်ကြွေသည့်အစဉ်တရားအရှင်တော်လည်းရှိတော်မှာပေထသောဒီလောကေမြမလူနှင့်ဘုံသုံးရ၌ရူပဝန္ဒနာအလုံးအမေအစဉ်ယူပါအလာကြီးလာကြကုန်သောဇန္ဒုနံသင်္ချေများစွာတတဝါတို့၏ကေတုနောထွက်ခေါဥစီမံကင်းကြီးတစုဖြစ်တော်မှာပေထသောဘုရားသာလောကထုပ်မြိုင်မှုအဆောင်ဘုံကောင်စောရီရှင်တော်မြတ်ဘုရားကြီးဟာနမောအနန္တဂုံကျေးဇူးဂုံကိုဇီယောမဉ္ညုမဉ္ညုကျိုလည်းရရှ िख ောကတော်လိုက်ပါဤအရှင်သူမြတ်ကြီးဖေယား
မိမိတို့ကျမ်းမာရေးနဲ့ညီညွတ်တဲ့ဣရိယာပုဖြင့်လွတ်လပ်စွာချမ်းသာစွာနိုင်ယူနိုင်ပါပြီ။ယနေ့ဟောကြားမဲ့တရားတော်ရဲ့နာမယဘဝပြည့်စုံဖို့ဓမ္မအကျင့်ကြစို့တိတ်တရေပါတရားပါလေ။ဣရိယာတော်ဘုမြတ်စွာဘုရားကစေတဝန်အကြောင်းတကားဤအနာတဝိတထေကိုအကြောင်းပြုပြီးတော့မှဟောကြားတဲ့တရားတော်ဖြစ်ပါလေ။ဇတ္တာရောမေခပတိဓမ္မဣဒ္ဓကန္တမနပါဒုံလပါလောကသမေကပတိအနာတဝိတထေကြီးဇတ္တာရော၄ပါးကုန်သောဣမေဓမ္မဤတရားတို့ကိုဣဒ္ဓလူတိုင်းလူတိုင်းလူရှိရပါပေ၏။ကန္တာလူတိုင်းလူတိုင်းနေတဲ့အပပိမနာပါလူတိုင်းလူတိုင်းမြတ်နုအပပိလောကသမင်ဟောဒီလောကကြီးထဲမှာဒုလဘာလူတိုင်းလူတိုင်းရဖို့ခဲရင်တယ်လို့တဒါနဲ့လူတို့ဤဆရာများစွာဖြာသည်ဒေတိတိကောင်းစွာမသိမိန်ကြတော်မူခဲ့ပါ၏တည်းလောကမှာတဲ့လူတိုင်းလူတိုင်းလိုလားတဲ့လူတိုင်းလူတိုင်းနှစ်သက်တဲ့လူတိုင်းလူတိုင်းမြတ်နိုးတဲ့လူတိုင်းလူတိုင်းရဖို့ခဲရင်တဲ့တရားလေးမျိုးရှိတယ်တရားဘယ်နှမျိုးကရမေသတ္တောအဘယ်လေးပါရုဏီဟုမူဘောဂမေဥပိစ္ဆန္ဒုဒိတာဓမေနာမေငါအတွေ့ဘောဂစီစဉ်ဥစ္စာတို့သည်သဟဓမ္မေနာအကြောင်းနဲ့တော့ကွာဥပိ္ပဇံတို့ဖြစ်ပါစေတည်းဣရိသောပထမောရှိဥစွာသောအယံဓမ္မောဧကတောစီစဉ်ဥစာချမ်းသာခြင်းဆိုတဲ့အကျိုးတရားကိုဣထောလူတိုင်းလူတိုင်းလူရှိရပါပေ၏ကံတော်လူတိုင်းလူတိုင်းနေတဲ့ပါပေ၏မနာဘောလူတိုင်းလူတိုင်းမြတ်လို့အပ်ပါပေ၏လောကသမင်ဟောဒီလောကကြီးထဲမှာတော့ဒုံနဘလူတိုင်းလူတိုင်းရဖို့ခဲရင်တယ်လို့တဏ္ဍာနလူတို့ဆရာများစွာဖြာသည်တေတေတိကောင်းစွာမသိမိန်ကြတော်မူခဲ့ပါပေတည်းနံပါတ်၁ကတဲ့လူတိုင်းလူတိုင်းစီစဉ်ဥစ္စာချမ်းသာခြင်းနဲ့ဗာချမ်းသာခြင်းနဲ့လူတိုင်းလူတိုင်းရာစီစဉ်ဥစ္စာချမ်းသာခြင်းလို့လို့နေစဉ်နေတိုင်းနဲ့မနဲ့မိုးလင်းရနေစပြီးတော့နေဝင်မိုးချုပ်ထိအလုံးမလို့ရပေဘူးလားစားရဝရင်နေထိုင်ရကျမ်းမာရေးအစစရာရာပြည့်စုံပြုံစုံနဲ့နေခြင်းကြတယ်တဲ့မိမိရဲ့သားတွေသမီးတွေကိုအကောင်းဆုံးကျောင်းနေမှာပညာသင်ပေးခြင်းကြတယ်မိမိမိသားစုကျမ်းမာရေးမကောင်းဘူးဆိုရင်လည်းပဲအကောင်းဆုံးဆရာဝန်နေနဲ့စေကုသပေးခြင်းကြတယ်တဲ့အဲ့လိုလူတိုင်းလူတိုင်းဟာတဲ့စီးတဲ့ဥစ္စာချမ်းသာခြင်းကြလွန်းလို့နေ့စဉ်နေ့တိုင်းအလုပ်လို့ရတော့လည်းပဲပြိတ္တရေလူတိုင်းလူတိုင်းချမ်းသာရလားမိမိတို့ပတ်ဝန်းကျင်မှာတဲ့ချမ်းသာတဲ့ပုဂ္ဂိုလ်နဲ့ဆင်းရဲတဲ့ပုဂ္ဂိုလ်တွေ့ကြည့်ရင်ပြိတ္တရေပဲပုဂ္ဂိုလ်ကပိုများတယ်ဒါကြောင့်မို့စီးတဲ့ဥစ္စာချမ်းသာခြင်းဆိုတဲ့အကျိုးတရားဟာတဲ့လူတိုင်းလူတိုင်းလိုလားတဲ့လူတိုင်းလူတိုင်းနှစ်သက်တယ်လူတိုင်းလူတိုင်းမြတ်လို့တယ်တဲ့ဒါပေမဲ့လူလူတိုင်းလူတိုင်းတော့မရနိုင်ဘူးတဲ့ဒါလေးမမိအောင်လိုက်ဆိုမယ်စီးစိန်ဥစ္စာရဖို့ရလွန်စွာခဲရင်ဒီစီးစိန်ဥစ္စာရဖို့ရလွန်စွာခဲ့ရင်ဒီစီစဉ်ဥစ္စာရဖို့ရလွန်စွာခဲ့ရင်ဒီဆိုကြည့်ပါဦးနံပါတ်၁တဲ့စီးတဲ့ဥစ္စာချမ်းသာခြင်းဆိုတဲ့အကျိုးတရား
လူတိုင်းလိုလားတယ်လူတိုင်းနှစ်သက်တယ်လူတိုင်းမျက်နှိုးတယ်တဲ့ဒါပေမဲ့လူတိုင်းလူတိုင်းတော့မရနိုင်ဘူးဒါဆိုရင်စိတ်တဲ့ဥစ္စာတွေချမ်းသာပြီဆိုရင်လည်းပဲလူဟာနောက်ထပ်တစ်ခုထပ်ပြီးတော့တောင့်တပြန်တယ်တဲ့ဘောဂေစိတ်တဲ့ဥစ္စာတို့ကိုလက်ဒါနရပြီးပြန်တော့လည်းပဲညာတိဆွေမျိုးတို့နှင့်သာအတူတဝလက်ကောင်ဥပိ္ပဇာယေဆရာဥပိ္ပဇေတို့နှင့်သာအတူတဝလက်ကောင်ယတ္တောအချံယံကြောသောတိအာကိစ္စတုဖြစ်ပါစေတည်းဣရိတောဒုရိယောနကုမြောက်သောယန္တမောဤကဲ့သို့အချံယံပေါ်ခြင်းဆိုတဲ့အကျိုးတရားကိုဣထောလူတိုင်းလူတိုင်းလိုရှိရပါပေ၏ကံတော်လူတိုင်းလူတိုင်းနေသေးပါပေ၏မနာဘောလူတိုင်းလူတိုင်းမြတ်နို့ပါပေ၏လောကသမေဟောဒီလောကကြီးတမှာဒုနဘောလူတိုင်းလူတိုင်းရဖို့ခဲ့ရင်တယ်လို့သဒ္ဒါနဲ့လူတို့ဆရာမြတ်စွာဘုရားသည်တေတေတိကောင်းစွာမသွေမိန်ကြားတော်မူခဲ့ပါပေတည်းစည်းစဲဥစ္စာတွေချမ်းသာပြန်တော်လည်းပဲတဲ့သားတွေတမီးတွေမြေးတွေမြစ်တွေဆွေတွေမျိုးတွေနဲ့အချမ်းရံပေါ့ပေါ့များများနေချင်ကြတယ်အချမ်းရံပေါ်များခြင်းဆိုတဲ့အကျိုးတရားကိုလူတိုင်းလိုလားတယ်လူတိုင်းနှစ်သက်တယ်လူတိုင်းမျက်နှိုးတယ်တဲ့ဒါပေမဲ့လူတိုင်းလူတိုင်းအချမ်းရံပေါ်ရလားမိမိတို့ပတ်ဝန်းကျင်မှာတဲ့တချို့ပုဂ္ဂိုလ်တွေများသာသမီတယောက်မှမရတဲ့ပုဂ္ဂိုလ်တွေမရှိပေဘူးလားဒါကြောင့်မို့အချမ်းရံပေါ်များခြင်းဆိုတဲ့အကျိုးတရားဟာလူတိုင်းလိုလားနှစ်သက်တော်လည်းပဲလူတိုင်းတော့မရနိုင်ဘူးတဲ့နောက်တစ်ခုကယတ္တတရာဟာကျော်သောခြင်းဆိုတဲ့အ낵ကိုလည်းဟောတယ်လူတိုင်းလူတိုင်းဟာမိမိတို့ပတ်ဝန်းကျင်မှာတဲ့မိမိရဲ့ကောင်းတဲ့ဂုဏ်လေးတွေပြောဆိုခြင်းကြတယ်ပတ်ဝန်းကျင်ကမိမိရဲ့ကောင်းတဲ့ဂုဏ်လေးတွေပြောဆိုမှုကိုလိုလားတောင့်တကြတယ်တဲ့အတ္တနောဝနေပညာမာနေအတုတ္တနကတတောနာမနတိတဲ့မိမိရဲ့ဂုဏ်ကိုချင်းမလို့မို့မကြိုက်တဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးတဲ့အဲ့လိုလူတိုင်းလူတိုင်းဟာမိမိပတ်ဝန်းကျင်ရဲ့အချီးကျူးမှုကိုလိုချင်ကြတော့လည်းပဲလူတိုင်းလူတိုင်းချီးမွမ်းခံရရလားလူတိုင်းလူတိုင်းဟာတဲ့မိမိပတ်ဝန်းကျင်မှာအထိုက်တယောက်တော့နာမည်ကြီးကျင်ကြနာမည်ကြီးခြင်းဆိုတဲ့အကျိုးတရားကိုလူတိုင်းလိုလားတဲ့လူတိုင်းနှစ်သက်တဲ့လူတိုင်းမျက်နှိုးတယ်တဲ့ဒါပေမဲ့လူတိုင်းလူတိုင်းနာမည်ကြီးရလားစီဝါရေးလောကမှာဖြစ်စေပညာရေးလောကမှာဖြစ်စေတဲ့နာမည်ကြီးတဲ့ပုဂ္ဂိုလ်များဟာပုံပြီးတော့မှအောင်မြင်တတ်တယ်ဦးဇင်းတို့မန္တလေးမှာဆိုရင်ထုံးမို့လောကမှာမြင့်မြင့်မြင့်ထုံးမို့ဟာပုံပြီးတော့နာမည်ကြီးတယ်တခြားသောဆိုင်နေနဲ့ဆိုင်ရင်နဲ့ရောင်းအားပိုကောင်းတယ်တရင်ကျွတ်တို့တကြံတို့အခါကြီးရက်ကြီးတွေမှာဆိုရင်နဲ့ဝဲသူပေါ်လွန်းတို့တခါနဲ့အလကားပေးနေသလားအောင်မေးရတခြားသောဆိုင်တွေကတော့ဖြင့်နဲ့ဝဲသူတယောက်နဲ့ယောက်လာပြီးတော့မှရောင်းဖို့ကိုအချိန်အကြာကြီးစောင့်ယူရတယ်တဲ့မြင့်မြတ်ခင်ထုံးမို့ကတော့ဖြင့်နဲ့ဝဲသူတွေပေါ်လုံးလုံးမို့တခါတည်းအလကားပေးနေသလားထင်ရတယ်။ဘာဖြစ်လို့လဲဆိုရင်သူ့ထုံးမို့ကနာမည်ကြီးလို့ဘာဖြစ်လို့ဘလို့နာမည်ကြီးတာလဲဆိုတော့နေ့စဉ်နေ့တိုင်းသူဟာရောင်းအားကောင်းတယ်ရောင်းအားကောင်းတဲ့အတွက်ကြောင့်အကျဉ်းချံမရှိဘူးတဲ့အကျဉ်းချံမရှိတဲ့အတွက်ကြောင့်တန်ရှင်းနဲ့လက်ဆက်တယ်အလိုစားသုံးသူတွေရဲ့ယုံကြည်မှုရတဲ့အတွက်ကြောင့်တဲ့သူထုံးမှုဟာပို့ပြီးတော့မှရောင်းအားကောင်းနေ။နောက်ပညာရေးလောကကြည့်ပြန်တော့လည်းပဲနာမည်ကြီးတဲ့ကိုပိုင်ထက်တန်းကျောင်းနေအောင်ချက်ကောင်းတဲ့ကိုပိုင်ထက်တန်းကျောင်းနေစာသင်ပြကောင်းတဲ့ကိုပိုင်ထက်တန်းကျောင်းနေစည်းကမ်းကောင်းတဲ့ကိုယ်ပိုင်အထက်တန်းကျောင်းတွေဟာပို့ပြီးတော့မှအောင်မြင်တတ်တယ်တဲ့အဲ့လိုနာမည်ကြီးကျောင်းတွေကိုတဲ့မိဘတွေကထားကျင်လို့လို့တစ်နှစ်ကြိုပြီးတော့မှငွေတွေသွင်းကြရတယ်ဝင်ခွင့်တွေအစင်းစင်ဖြည့်ကြရတယ်တဲ့ဒါကြောင့်မို့ပညာရေးလောကမှာလည်းပဲနာမည်ကြီးတဲ့အထက်တန်းကျောင်းတွေဟာပို့ပြီးတော့မှအောင်မြင်တတ်တယ်နောက်ကျမ်းမာရေးလောကကြည့်ပြန်တော့လည်းပဲနာမည်ကြီးတဲ့ဆရာဝန်တွေနာမည်ကြီးတဲ့ဆေးကန်းတွေဟာပို့ပြီးတော့မှအောင်မြင်တယ်။နာမည်ကြီးဆရာဝန်တွေနဲ့ပြလို့ညီနှုံးလို့ဆိုပြီးတော့မှတုံကင်းနေအစိုးရယူကြရတယ်။အချင်းတွေအကြာကြီးစောင့်ပြီးတော့မှပြကြရတယ်တဲ့။ဒါကြောင့်မို့
ကျမ်းမာရေလောကမှာလည်းပဲနာမည်ကြီးတဲ့ဆရာဝန်တွေစီကံနေရာလေးပို့ပြီးတော့အောင်မြင်တတ်တယ်။နောက်အနုပညာလောကကြည့်ပြန်တော့လည်းပဲနာမည်ကြီးတဲ့မင်းသားမင်းသမီးတွေဟာပို့ပြီးတော့အောင်မြင်တယ်။နာမည်ကြီးတဲ့မင်းသားတွေဆိုရင်ရုပ်ရှင်တကားရိုက်ပြီးဆိုရင်တင်း600ခုနှစ်ရာလောက်ပေးရတယ်တဲ့။မင်းသမီးတွေဆိုရင်လည်းပဲ300ရာလောက်ပေးရတယ်တဲ့။ဒါမှမင်းသားမင်းသမီးတွေအဲ့လောက်ငွေကြေးရဖို့ပြည့်
ကျောင်းဆရာလောက်ပေးရတယ်။ဒါကြောင့်မို့အနုပညာလောကမှာလည်းပဲနာမည်ကြီးတဲ့ပုဂ္ဂိုလ်များဟာပို့ပြီးတော့အောင်မြင်တယ်တဲ့။နောက်အာကသလောကကြီးပြန်တော့လည်းပဲနာမည်ကြီးတဲ့ကစားသမားတွေဟာဝင်ငွေပို့ကောင်းတယ်တဲ့။တချို့ကဘာကျော်တဲ့ကစားသမားတွေဆိုရင်လူကအဲ့နေတော့လည်းပဲ သူတို့ရဲ့ဝင်ငွေတွေကအဲ့မနေဘူးတဲ့မိနစ်နဲ့အမြစက္ကန့်နဲ့ပြဝင်ငွေတွေဝင်နေကြတယ်။ဒါကြောင့်မို့အာကသသမားလောကမှာလည်းပဲနာမည်ကြီးတဲ့ကစားသမားဟာပို့ပြီးတော့အောင်မြင်တယ်။ဆောက်လုပ်ရေးလောကမှာလည်းပဲနာမည်ကြီးတဲ့ဆောက်လုပ်ရေးတွေအညာနေရာတွေဟာပို့ပြီးတော့အောင်မြင်တယ်တဲ့။ဦးဇင်းတို့မန္တလေးမှာဆိုရင်ဦးဇင်းတို့ငယ်ငယ်တုန်းကအဆောက်အဦးတွေတော်တော်များများမှာ အင်ဂျင်နီယာဦးသိန်းစောကြီးကြက်တိဆောက်သည်လို့မကြာခဏစားပြီးဖတ်ရတယ်။ငယ်ငယ်တုန်းကတော့စဉ်းစားတာပေါ့မန္တလေးတမြို့လုံးမှာအင်ဂျင်နီယာကဦးသိန်းစောတယောက်ထဲမှရှိသလားအောင်မရတယ်တဲ့။ဘာဖြစ်လို့လဲဆိုရင်နာမည်ကြီးလို့ဘာဖြစ်လို့။နောက်ဗရာဟိတလောကကြီးပြန်တော်လည်းပဲရုပ်ရှင်မင်းသားဦးကျော်သူတီထောင်ထားတဲ့ ရန်ကုန်나ရေးအသင်းဟာပို့ပြီးတော့မှအောင်မြင်တယ်တဲ့ဘာဖြစ်လို့လဲဆိုရင်သူဟာမင်းသားဘဝအတွင်းကလည်းပဲအများပြည်သူတဲ့လေးစားမှုချစ်ခင်မှုကိုရတယ်အားပေးမှုကိုရတယ်နှုတ်နာမည်ရှိပြီးသားဆိုတော့ဗရဟိတလိုတ္တခါမှာလည်းပဲပို့ပြီးတော့မောင်းမြင်ပေဘူးလားဒါကြောင့်မို့နာမည်ကြီးခြင်းဆိုတဲ့အကျိုးတရားဟာတဲ့လူတိုင်းလိုလားတဲ့လူတိုင်းနှစ်သက်တဲ့လူတိုင်းမြတ်လို့တဲ့ ဒါပေမဲ့လို့လူတိုင်းလူတိုင်းရဖို့တော့အခက်ရင်နေတဲ့ဒါလေးမမိအောင်လိုက်ဆိုမယ်အချမ်းရများစွာရဖို့ရလွန်စွာခက်ရင်ဒီအချမ်းရများစွာရဖို့ရလွန်စွာခက်ရင်ဒီအချမ်းရများစွာ ရဖို့ရလွန်စွာခဲ့ရင်ဒီဆိုကြပါဦးနံပါတ်၁ကစည်းစိမ်ဥစ္စာချမ်းသာခြင်းဆိုတဲ့အကျိုးတရား နမနိကတဲ့အချမ်းရံပေါ်များခြင်းနာမည်ကြီးခြင်းဆိုတဲ့အကျိုးတရားဒါဆိုရင်လူဘဝမှာစည်းစိမ်ဥစ္စာတွေလည်းပဲအထက်လျောက်ချမ်းသာလာပြီအချမ်းရံနေရာလည်းပေါ်လာပြီနာမည်လည်းအထက်လျောက်ကြီးလာပြီဆိုရင်လူဟာနောက်ထပ်တစ်ခုထပ်ပြီးတောင်းတပြန်နေဘောဂေစည်းစိမ်ဥစ္စာတို့ကိုလတ္တနာရပြီပြန်တော်၎င်း ယတံချံရံကြောသောကိုလတ္တနာရပြီပြန်တော်၎င်းစိရံကြမြင့်စွာဇီဝာမိအသက်ရှေရပါလိုဤဒီကံရှေလျာလောသောအာယုန်အသက်ကိုပါလိမိစောင့်ရှောက်ပါရလိုဤဣရိယံတို့တတိယောသုံးခုမြောက်သောအရာဓမ္မဤကဲ့သို့အသက်ရှေခြင်းဆိုတဲ့အကျိုးတရားကိုအိထောလူတိုင်းလူတိုင်းအလိုရှိရပါပေ၏။ ကံတော်လူတိုင်းလူတိုင်းနှင့်တည်းပါပေမနာဘောလူတိုင်းလူတိုင်းမြတ်တို့ပါပေ၏လောကသမိဟောဒီလောကကြီးထဲမှာဒုနဘောလူတိုင်းလူတိုင်းရဖို့ခဲ့ရင်တည်းလို့သာဒနဲ့လူတို့၏ဆရာများစွာဗျာဒီတေတိကောင်းစွာမသိမိန်ကြတော်မူခဲ့ပါပေတည်း အဲ့လိုစည်းစိမ်ဥစ္စာတွေလည်းပြည့်စုံလာပြီတဲ့အချမ်းရံတွေလည်းပေါ်များလာပြီနာမည်လည်းအထက်လျောက်ကြီးလာပြီဆိုရင်လည်းပဲနောက်ထပ်တစ်ခုထပ်တောင်းတပြန်နေတဲ့အဲ့ဒီတစ်ခုကဘာလဲလို့ဆိုရင်အသက်ရှိရှိနေခြင်းနဲ့ပါနေခြင်းနဲ့အနာယောဂကင်းကင်းနဲ့ကျမ်းမာကြီးကောင်းကင်းနဲ့အသက်ရှိရှိနေခြင်းနဲ့
အသက်ရှိရှိနေခြင်းကြလူလို့ဆိုပြီးတော့မှမိမိကျမ်းမာရေးနဲ်မသိနဲ့အစာစားလေးရှောင်းရတယ်ကျမ်းမာရေးနဲ့ညီညွတ်တယ်စေဝါဒ္ဒစာလေးစားကြရတယ်ကျမ်းမာရေးနဲ့ညီညွတ်တယ်ကိုယ်လည်းလှူရှားမှုတွေပြုလုပ်ကြရတယ်တဲ့အဲ့လိုလူတိုင်းလူတိုင်းဟာအနာရောဂါကင်းခြင်းကျမ်းမာရေးကောင်းကောင်းနဲ့အသက်ရှိရှိနေခြင်းကြတော့လည်းပဲပြိတ္တိလူတိုင်းလူတိုင်းအသက်ရှိရဲ့လား မိမိတို့ဘဝဉ္ဇမားတဲ့အသက်ရှိတဲ့ပုဂ္ဂိုလ်နဲ့တူတဲ့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်ကပုံများတယ်တချို့မြန်ဆိုရင်မိခင်ဝန်တွင်နဲ့မှာပဲသေးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တချို့ရောက်တော့လည်းတဲ့အသက်50 60နှစ်အရွယ်လေးနဲ့သေးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တချို့ရောက်လို့ပဲ20 30 အရွယ်လေးနဲ့သေးသွားတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့အသက်80 90 နေရတဲ့ပုဂ္ဂိုလ်တွေဆိုတ
ဖြစ်ခြင်းဆိုတဲ့အကျိုးတရားဟာတဲ့လူတိုင်းလူလားတဲ့လူတိုင်းနှစ်သက်တဲ့လူတိုင်းမြတ်လို့တဲ့ဒါပေမဲ့လို့လူတိုင်းလူတိုင်းနဲ့အသက်ရှိရှိနေဖို့ခရင်နေတဲ့ကျမ်းမာရေးမကောင်းဘူးဆိုရင်တော့ဖြင့်တဲ့လောကီရေးမှာမှာလည်းပဲမရသေးတဲ့စီစဉ်ဥစ္စာတွေရအောင်မရှာနိုင်ဘူးရပြီးသားစီစဉ်ဥစ္စာတွေလည်းပဲမခံစားနိုင်တော့ဘူးတဲ့လောကုတ္တရာရေးရာကြည့်ပြန်တော့လည်းပဲ ကျမ်းမာရေးမကောင်းမှုဆိုရင်တဲ့ကိုယ်တိုင်ကိုယ်ကြကုသိုလ်လုပ်ငန်းတွေလုပ်ဖို့လွယ်တယ်ပါမလားလက်ကြောင့်မို့ကျမ်းမာရေးကောင်းရင်အနာရောဂါကင်းရင်အသက်ရှည်ခြင်းဆိုတဲ့အကျိုးတရားဟာတဲ့လူတိုင်းလူလာနှစ်သက်တော်လည်းပဲလူတိုင်းလူတိုင်းရဖို့တော့ခရင်နေတက်ကြောင့်လိုက်ရှုမယ်သက်ရှည်ခြင်းမှာနေဖို့ရလွန်စွာခရင်သည် တရှိကျမ်းမာနေဖို့ရလွန်စွာခဲ့ရင်ဒီတရှိကျမ်းမာနေဖို့ရလွန်စွာခဲ့ရင်ဒီစကြောင်း ပရိသတ်ရဲ့အကျိုးတရားဘယ်နှပါနံပါတ်၄စိတ်စေဥစ္စာချမ်းသာခြင်းဆိုတဲ့အကျိုးတရားနံပါတ်၄အချမ်းရံပေါ်များခြင်းနာမည်ကြည်ခြင်းဆိုတဲ့အကျိုးတရားနံပါတ်၃အနာရောဂါကင်းခြင်းကျမ်းမာရေးကောင်းကောင်းနဲ့အသက်ရှည်ရှည်နေရခြင်းဆိုတဲ့အကျိုးတရားဒါဆိုရင်လူဘဝမှာစိတ်စေဥစ္စာတွေလည်းချမ်းသာလာပြီ အချမ်းရံနေလည်းပဲပေါ်လာပြီနာမည်လည်းအထိုက်လျောက်ကြီးလာပြီအနာရောဂါကင်းခြင်းကျန်းမာရေးကောင်းကောင်းနဲ့တဲ့အသက်ရှည်ရှည်လည်းနေရပြီဆိုရင်သာလူဖြစ်ရကျိုးနဲ့တယ်လို့ပြောလို့ရတယ်တဲ့လူတိုင်းလူတိုင်းအဲဒီ၃ပါးရဖို့လွယ်ပါမလားမလွယ်ပါဘူးတဲ့အမတန်ကုသိုလ်ကောင်းတဲ့ပုဂ္ဂိုလ်တွေမှဒီအကျိုးမျိုးတွေရနိုင်တာ အဲ့လိုလူဘဝမှာတဲ့အကျိုးသုံးပါးပြည့်စုံတော်လည်းပဲအမရနိုင်ဘူးတဲ့နောက်ဘဝဒီထပ်ပြီးတော့တောင့်တပြန်နေတဲ့ကာယတကန္နာကိုဤပေတာပြည့်စည်ခြင်းဟူသောမရဏတရားခါမှာဗရဏောက်၌သက္ကံရူပယုံစသည်တို့ပြင်းမြတ်သောဒုက္ခရိလောကံဒုက္ခရိဘဝတို့ဥပပိစ္ဆာမိရောက်ရပါလို ၏ ဣတိသောစရုတ္တလေးခုမြောက်သောယန္တမောဤကဲ့သို့ဒုက္ခိဘုံတို့ရောက်ခြင်းဆိုတဲ့အကျိုးတရားကိုအိထောလူတိုင်းလူတိုင်းအလိုရှိရပါပေ၏။ကံတော်လူတိုင်းလူတိုင်းနေတဲ့ပါပေ၏မနာဘောလူတိုင်းလူတိုင်းမြတ်လို့ရပါပေ၏။လောကသမေဟောဒီလောကကြီးထဲမှာဒုနဘောလူတိုင်းလူတိုင်းရဖို့ခဲ့ရင်တယ်လို့သာဒါနဲ့လူတို့ဤဇာမြတ်စွာဘုရားသည် တေတေတေကောင်းစွာမဲ့သွေမိန်ကြတော်မူခဲ့ပါပေတည်းစိတ္တဥစ္စာတွေလည်းချမ်းသာလာပြီတဲ့အချမ်းရံတွေလည်းပေါ်လာပြီနာမည်လည်းအထက်လျောက်ကြီးလာပြီအနာရောဂါကင်းခြင်းကျမ်းမာရေးကောင်းကောင်းနဲ့အသက်ရှည်ရှည်လည်းနေရပြီဆိုရင်နောက်ဘဝအတွက်ထပ်ပြီးတောင်းတပြန်နေတယ်တဲ့ ဒီဘဝကွယ်လွန်တဲ့အခါကောင်းတဲ့ဘုံရောက်ချင်ကြတယ်ဘယ်ဘုံရောက်ချင်လဲ
လူတိုင်းလူတိုင်းဟာဒီဘဝကနေကွယ်လွန်သွားပြီဆိုရင်တဲ့ဒုက္ခိဘုံဒုက္ခိဘုံနှစ်မျိုးထဲမှာဒုက္ခိဘုံပဲရောက်ချင်ကြတယ်အပယ်လေးဘုံလို့ခေါ်တဲ့ဒုက္ခိဘုံလူတိုင်းလူတိုင်းရောက်ချင်ရလားဦးဇင်းတို့ဘုသုတ်ရှင်တတ္တဝါတွေကွယ်လွန်တဲ့အခါတဲ့ရောက်နိုင်တဲ့ဘုံကအချင်းချုပ်အပြင်နှစ်ဘုံပဲရှိတယ်ဒုက္ခိဘုံနဲ့ဒုက္ခိဘုံဘာဘုံနဲ့ဘာဘုံဒုက္ခိဘုံကလူဘုံအနတ်ဘုံရဲ့မြမဘုံရဲ့ဝိဒုက္ခိဘုံလို့ခေါ်တယ်။အပယ်လေးဘုံတော့ဖြင့်ဒုက္ခိဘုံလို့ခေါ်တယ်တဲ့။အဲ့လိုဘုဒ္ဓဇင်တတ္တဝါတွေဟာဒီဘဝကကွယ်လွန်တဲ့အခါတဲ့ကောင်းတဲ့ဘုံပဲရောက်ချင်ကြတယ်။ကောင်းတဲ့ဘုံရောက်ချင်ဆိုတဲ့အကျိုးတရားကိုလူတိုင်းလိုလားတယ်လူတိုင်းနှစ်သက်တယ်လူတိုင်းမြတ်လို့တယ်တဲ့။ဒါပေမဲ့လို့လူတိုင်းလူတိုင်းရောက်ဖို့တော့ခဲရင်တယ်တဲ့။မိမိတို့အိမ်မှာကြွကြည့်ပါပေါ့ခြင်းနဲ့ကြဖို့တွေပွဲစိတ်တွေတိရစ္ဆာန်ရေတွက်နဲ့လူရေတွက်နဲ့ရေတွက်ရင်ပြိတ္တရေဘယ်ရေတွက်ကပုံများလဲအဲဒီတိရစ္ဆာန်ရေတွက်များတာကိုထောက်ဆသွားဖြင့်နဲ့လူဖြစ်ဖို့ပြိတ္တရေမခဲရင်ပြီဘူးလားမြတ်စွာဘုရားကနခတိခသုတ်တံတရားတော်မှာတဲ့မဟာပရိမြေကြီးဘောကမြူမုံလေးတွေကိုလက်သေးကုံပေါ်မှာတင်ပြီးတော့မှယဟန်နေကိုမေးတယ်စိတ္တယဟန်တို့တဲ့မြေကြီးပေါ်မှာရှိတဲ့မြူမုံလေးတွေနဲ့ငါဖះရဲ့လက်သေးကုံပေါ်မှာရှိတဲ့မြူမုံလေးတွေကြည့်ကြစမ်းတဲ့ဘယ်မြူမုံကပိုများတယ်မှန်လားပါဖះမြေကြီးပေါ်မှာရှိတဲ့မြူမုံလေးတွေနဲ့နှိုင်းရှင်လို့ရင်လက်သေးကုံပေါ်မှာရှိတဲ့မြူမုံတွေဆိုတာအမတန်မှနည်းပါးပါတယ်ဖះအဲ့ဒီဥပမာအတိုင်းပဲတဲ့ပုထုဇဉ်တတ္တဝါတွေဒီဘဝကကွယ်လွန်သွားပြီဆိုရင်အပယ်လေးဘုံရောက်တဲ့ပုဂ္ဂိုလ်တွေဟာမြေကြီးပေါ်မှာရှိတဲ့မြူမုံတွေလောက်များတယ်တဲ့လူဘုံနတ်ဘုံမြမဘုံလို့ခေါ်တဲ့ကောင်းတဲ့ဘုံရောက်တဲ့ပုဂ္ဂိုလ်များဟာလက်သေးကုံပေါ်မှာရှိတဲ့မြူမုံလေးတွေလောက်ရှိတယ်ဒါဆိုရင်ပရိသတ်ကြီးကောင်းတဲ့ဘုံရောက်ဖို့မခဲရင်ပြီဘူးလားဒါကြောင့်မကောင်းတဲ့ဘုံရောက်ချင်းဆိုတဲ့အကျိုးတရားဟာတဲ့လူတိုင်းလူသားတဲ့လူတိုင်းနှစ်သက်တဲ့လူတိုင်းမြတ်လို့တဲ့ဒါပေမဲ့လို့လူတိုင်းလူတိုင်းရဖို့တော့ခဲရင်နေတဲ့ကြောင့်ဒါလေးမှတ်မိအောင်လိုက်ဆိုမယ်သေပြီးတဖန်လူနဲ့ထံရောက်ရန်ခဲရင်ဒီသေပြီးတဖန်လူနဲ့ထံရောက်ရန်ခဲ့ရင်ဒီသေပြီးတဖန်လူနတ်ထံရောက်ရန်ခဲ့ရင်ဒီဆက်ကြည့်ပါဦးရင်တည်းအကျိုးတရားဘယ်နှပါနံပါတ်၄စီရင်ဥစ္စာချမ်းသာခြင်းဆိုတဲ့အကျိုးတရားနံပါတ်၄အချမ်းရံပေါများခြင်းနာမည်ကြီးခြင်းဆိုတဲ့အကျိုးတရားနံပါတ်၃အနာရောဂါကင်းကင်းကျန်းမာရေးကောင်းကောင်းနဲ့အသက်ရှည်ရှည်နေရခြင်းဆိုတဲ့အကျိုးတရားနံပါတ်၄သေပြီးတဲ့နောက်မှာသုခရိဘုံတို့ရောက်ခြင်းဆိုတဲ့အကျိုးတရားအကျိုးတရားဘယ်နှမျိုးဒါဆိုရင်တပည့်တော်တို့ဟာဖြစ်လျက်ဘဝတိုင်းဘဝတိုင်းမှာတဲ့စီစဉ်ဥစ္စာလဲချမ်းသာခြင်းနဲ့အချမ်းရလဲပေါ်ခြင်းနဲ့နာမည်လဲကြီးခြင်းနဲ့အနာယောဂကင်းကင်းနဲ့ကျမ်းမာကြီးကောင်းကောင်းနဲ့အသက်ရှည်ရှည်လဲနေခြင်းနဲ့သေပြည့်တဲ့နောက်မှာလဲပဲကောင်းတဲ့ဘုံပဲရောက်ခြင်းနဲ့အကျိုးတရားတို့မြည်သည့်အကြောင်းတရားနဲ့ကင်းပြီးတော့မှမဖြစ်နိုင်ဘူးတဲ့အကျိုးတရားကိုလိုချင်လို့ရင်အကြောင်းကံနဲ့ပြည့်စုံရတယ်။ဘာနဲ့ပြည့်စုံရလဲ။အဲဒီအကြောင်းကံကဘာလဲလဲဆိုရင်နံပါတ်၁သတ္တသမရာတဲ့သရတရားနဲ့ပြည့်စုံရမယ်။ဘာနဲ့ပြည့်စုံရမလဲ။တရားတရားတန်ခါယနာသုံးပါးကိုယုံကြည်တဲ့ကံကံရဲ့အကျိုးကိုယုံကြည်တဲ့သရတရားနဲ့ပြည့်စုံရမယ်တဲ့။ဖះဆိုတာလည်းပဲလေးတင်ခြင်းနဲ့ကဘာတသိန်းကာလပတ်လုံးပါရမီတော်တွေဖြည့်ကျင့်ပြီးတော့မှဖះဖြစ်တို့ရောက်တော်မူရတဲ့အတွက်ကြောင့်ဖះဟာလည်းဖះအစ်ဖြစ်တယ်။မြတ်စွာဘုရားဟောကြားတဲ့တရားတွေဆိုတာလည်းပဲတဲ့လေးတင်ခြင်းနဲ့ကဘာတသိန်းကာလပတ်လုံးပ
ပါရမီတွေဖြည့်ခြင်းပြီးတော့မှထွန်းထွန်းသိရတဲ့တရားဖြစ်တဲ့အတွက်ကြောင့်တရားဟာလေတရားအစစ်ဖြစ်တယ်။မြတ်စွာဘုရားဟောကြားတဲ့အတိုင်းကောင်းမွန်မကန်စွာကျင့်နေတဲ့တန်ဃာတို့တွေဆိုတာလေလောကမှာရှိနေတယ်။အဲ့လိုဘုရားတရားတန်ဃာယန္တာသုံးပါးရဲ့အကျိုးတရားကိုယုံကြည်ရမယ်တဲ့။ကောင်းတာလို့ရင်ကောင်းကျိုးရတယ်ဆိုတာလို့ရင်ဆိုကျိုးရတယ်အဲ့လိုကံကံရဲ့အကျိုးကိုလည်းယုံကြည်ရမယ်တဲ့။ ဒါကြောင့်မို့သရာတရားဟာဘာနဲ့တူတယ်လို့မေးမျိုးစေ့နဲ့တူတယ်ဘာနဲ့တူတယ်မျိုးစေ့ရလဲရမြေမှာကြဲချလိုက်တဲ့အခါတဲ့အောက်မှာအမြင့်တွယ်ခြင်းဆိုတဲ့အလုတ်ကဲအပေါ်မှာညွံ့ညောက်ပေါ်ထွက်ခြင်းဆိုတဲ့အလုတ်နှစ်မျိုးလုတ်တယ်လို့ပဲတဲ့မိမိတဏ္ဍာမှာဘုရားတရားတန်ခါယန္တာသုံးပါးကိုယုံကြည်တဲ့သရာတရားမျိုးစေ့လေးစိုက်ဖြစ်မယ်ဆိုရင်တဲ့ အောက်မှာအမြင့်တွယ်ခြင်းနဲ့တူတဲ့သီလဆောင်ထင်းဖြစ်တယ်။ဘာဆောင်ထင်းဖြစ်လဲ။သီလဆောင်ထင်းဖြစ်ပါတယ်။ဒါဆိုရင်မိမိတို့တွေအခုလိုသီလဆောင်ထင်းနိုင်ခြင်းဟာသရာတရားရှိလို့ပါရှိလို့သီလရဲ့အကျိုးတရားတွေမယုံကြည်ဘူးဆိုရင်အခုလိုသီလဆောင်ထင်းနိုင်မှာမလား။ဆောင်ထင်းနိုင်ဘူးတဲ့။အဲ့လိုသီလဆောင်ထင်းပြီးတဲ့နောက်မှာစိတ်တွေကြည်လင်းလာတဲ့ကြည်လင်းလာတဲ့အတွက်ကြောင့်တဲ့ ညစွာဖျားတွေဂုံတော်တွေကိုပွားများခြင်းဆိုတဲ့တမာတိအလုတ်ကဲဝိပဿနာဉာဏ်တွေလည်းပဲဆက်လက်ပြီးတော့မှအညွတ်အညောက်တွေပေါ်ထွက်လာနိုင်တယ်တဲ့ဒါဆိုရင်အခုလိုဒါနသီလဘာဝနာလုပ်ငန်းတွေလုပ်နိုင်ခြင်းဟာသရာတရားရှိလို့ပါရှိလို့ပါလေနောက်တစ်ခုကသရာတရားဟာလက်နဲ့တူတယ်ဘာနဲ့တူတယ်လက်ရှိမှသူများကိုပေးနိုင်တယ် သူများပေးတာကိုယူလို့ရတယ်တဲ့ဒီဥပမာအတိုင်းပဲတဲ့ဝေဘုံလတောင်တို့ဝေပါဒတောင်တို့တက်သွားတဲ့ပုဂ္ဂိုလ်များဟာအဲ့ဒီတောင်ပေါ်မှာရှိတဲ့အမတန်တမိုးကြီးမှတဲ့ရွှေငွေကြောက်တံပရမညာတွေကိုတည်ခြင်းလို့ရင်လက်ပါမှတည်လို့ရတယ်ပါပါမဒီတိုင်းပဲတဲ့မြတ်စွာဘုရားရဲ့လောကုတ္တရာယနာတွေကိုလိုခြင်းလို့ရင်လည်းပဲ တရာတရားပါမယူလို့ရတယ်ပါပါမယူလို့ရတယ်တရာတရားမရှိတဲ့ပုဂ္ဂိုလ်များဟာတရားမနာပြဘူးတရားမနာဖြစ်တဲ့အတွက်တရားတော်တိုင်းလိုက်နာခြင်းသုံးွင့်မရဘူးဆိုရင်ဇံမက်ဖို့လို့ခေါ်တဲ့လောကုတ္တရာယရဏာတွေရနိုင်မှာမလားဒါကြောင့်မို့လောကုတ္တရာယရဏာတွေကိုလိုခြင်းလို့ရင်ပါရှိရမယ် တရာတရားရှိရမယ်တဲ့နောက်တစ်ခုကတရာတရားဟာဗရမညာနဲ့တူတယ်ဘာနဲ့တူတယ်စัจ္ဇာမင်းရဲ့ဗရမညာယရဏဟာတဲ့နောက်ကျုနေတဲ့ရေတဲကိုပြစ်ချလိုက်တဲ့အခါအနေတွေထိုင်သွားပြီးတော့မှရေတွေဟာကြည်လင်သွားသလိုမျိုးပဲတဲ့မိမိတဏ္ဍာမှာတရာတရားလေးရောက်လာပြီဆိုရင်လည်းပဲစိတ်တွေကြည်လင်လာတယ်တဲ့စိတ်တွေကြည်လင်လာတဲ့အတွက်ကြောင့် ကုသိုလ်လုပ်ငန်းတွေတဲ့ထက်ထက်တန်တန်နဲ့လုပ်နိုင်တယ်။ဒါကြောင့်မို့သရာတရားဟာပရမညာကဲနဲ့တူတယ်။နောက်တစ်ခုကသရာတရားဟာတဲ့ရိက္ခာနဲ့တူတယ်။ဘာနဲ့တူတယ်။ခရီးသွားတဲ့ပုဂ္ဂိုလ်များဟာငွေကြေးစားတဲ့ရိက္ခာမပါဘူးဆိုရင်ပြိတ္တရေခရီးသွားရတာမပင်မမစင်းရဲပေဘူးလား။စင်းရဲတယ်တဲ့ဒီတိုင်းပဲသန္တရာခရီးသွားတဲ့ပုဂ္ဂိုလ်များဟာလည်းပဲ တရာတရားပါမအချမ်းသာတယ်ပါပါမဘုရားတရားသံဃာယန္တာသုံးပါးကိုယုံကြည်တဲ့အတွက်ကြောင့်နဲ့ယန္တာသုံးပါးနဲ့ဆက်တဲ့ဒါနကုသိုလ်တွေပြုဖြစ်တယ်ဒါနကုသိုလ်တွေပြုလိုက်တဲ့အတွက်ကြောင့်ဖြစ်လျာပေါ်တိုင်းမှာစီစဉ်ဥစ္စာတွေချမ်းသာတယ်စီစဉ်ဥစ္စာတွေချမ်းသာတဲ့အတွက်မိမိမိသားတို့စာရေးဝေးရေးနေထိုင်ကျမ်းမာရေးအဆရာရာရာဆင်ပြေတယ်တဲ့စိတ်ချလက်ချနဲ့ကုသိုလ်လုပ်ငန်းတွေကိုလည်း
ြစ်တဲ့အတွက်ကြောင့်ဖြစ်နေရဘဝတိုင်းမှာအနာယောဂကင်းကင်းကျမ်းမာကြီးကောင်းကောင်းနဲ့ကုသိုလ်လုပ်ငန်းတွေလုပ်နိုင်တယ်တဲ့သရတရားရှိတဲ့အတွက်ကြောင့်တမထဝိပဿနာတရားတွေပွားဖြစ်တဲ့တမထဝိပဿနာတရားတွေပွားဖြစ်တဲ့အတွက်ကြောင့်ဉာဏ်ပညာတွေကြီးမားတယ်တဲ့လောကီပညာတွေသင်တဲ့အခါလာမှလည်းတက်လွယ်တယ်လောကုတ္တရာတရားဓမ္မတွေနာကြားတဲ့အခါလည်းပဲတဲ့မြန်မြန်ဆန်ဆန်မဲ့ဖို့နိဗ္ဗာန်တွေရနိုင်တယ်သောကကင်းကင်းနဲ့နေနိုင်တယ်ဒါကြောင့်မို့သရတရားရှိတဲ့ပုဂ္ဂိုလ်များဟာတန်တရာခီးသွားရတဲ့အခါပို့ပြီးတော့မှချမ်းသာတယ်ဒီသရာတရားရဲ့အကျိုးတရားကိုတဲ့လူတွေတဲ့နတ်တွေဟာပို့ပြီးတော့မှသိတယ်တဲ့
Uzen do lu de ma do bi ni sin ni dai mi mi kan nyan wiriya jaung si sin ousa ri pye song la de kha tara daya ye tan bo ko taip pi daw ma ma ti ja bu de da wa rin da na ta na tami ri ga do phye uzen do lu pi ma lu pe man ban ban a lo lo ya da myo ma ho lu pi ma lo kha de tara daya a do soa tu ro ye na si sin ni pye song la phit de a twet jaung tara daya ye tan bo ko bo pi daw ma na le de ดาวรินานันตะนันตมิฤติสุเตวะ9เยลောက်ดูได้อาคามะนมัยงามิ้วปะเดนมัยปะระမျိုးมาลามีลายันติมาลากองมาบันดาปันญาโลติมีลายันติตะเพเพเนญูนวนปิรอมมาลาได้เดกองมาบันท่าได้ปันญาตะเพเพญูนวนปิรอมมาลาได้เด တသက်လုံးကမညှို့ဘူးတဲ့ဒီပန်းတွေကစုတေဖို့9ရက်လောက်လိုတဲ့အခါမှာတဖြည်းဖြည်းညှို့နှွမ်းလာတယ်တဲ့ဥပမာဘာနဲ့အလားတလံတူလဲလို့ဆိုရင်နွေရာသီလို့ပူပြင်းတဲ့အခါမျိုးမှာနေပူထဲမှာတဲ့ပန်းတွေကိုထုတ်လန်းတဲ့အခါမြန်မြန်ညှို့သွားသလိုမျိုးပဲတဲ့ဒါဝိနန္ဒတနတိမိတွေစုတေဖို့9ရက်လောက်လိုတဲ့အခါမှာကောင်းမှန်ပန်ထားတဲ့ပန်းတွေကတဖြည်းဖြည်းညှို့နှွမ်းလာတယ်တဲ့ ဝဋ္ဌာနိတံကိလေသန္တိဝဋ္ဌာနိခန္ဓာကိုယ်မှာဝိစဉ်ထားတဲ့အဝိစာတို့သည်တံကိလေသန္တိတဖြည်းဖြည်းနဲ့ညှို့နှံပြီးတော့မှလာတတ်တယ်ခန္ဓာကိုယ်မှာဝိစဉ်ထားတဲ့အဝိစာတွေကလည်းပဲတဖြည်းဖြည်းညှို့နှံပြီးတော့မှလာတယ်တဲ့တသက်လုံးကမညစ်ပတ်ဖူးတဲ့ဒီအဝိစာတွေကစုတေဖို့9ရက်လောက်လိုတဲ့အခါမှာတဲ့အဝိစာတွေညှို့နှံပြီးတော့မှလာတယ် ဥပ္ပယိကိစေဤတေတာမုတ်ဆန္တိဥပ္ပယိကိစေဤတဂရိကြာကြံကြတို့မှဒေတာချွေးတိချွေးမတို့ဒီမုံဆန္တိယိုစီပြီးတော့မှလာတတ်တယ်တသက်လုံးကချွေးမထက်ဘူးတဲ့ခန္ဓာကိုယ်ဟာတဲ့စုတေဖို့9ရက်လောက်လိုတဲ့အခါမှာချွေးတွေထွက်လာတယ်ဘာတွေထွက်လာလဲတောင်းနေတာနဲ့ဒီဆိုတာတဲ့ရာတိဥတွေအမတန်မှညီညွတ်တယ် ဘုလုံးလုံးဆိုလို့ပြီးတော့မှလည်းပဲရက်ခတ်စရာမလိုဘူးတဲ့ပန်းကဖွင့်စရာမလိုဘူးအဲယာကုန်ဖွင့်စရာမလိုအေလုံးလုံးဆိုပြီးတော့မှလည်းစောင်းချုံအိတ်စရာမလိုဘူးတဲ့ရာသီဥတွေအမတန်မြတ်တာဒါပေမဲ့လို့စုတေကာနိ9ရက်လောက်လိုတဲ့အခါမှာတော့တဲ့ခန္ဓာကိုယ်ကချွေးသီးချွေးပေါက်တွေထွက်လာတယ်ဘာဖြစ်လို့လဲဆိုရင်တဲ့စုတေရတော့မယ်လို့သိရတဲ့အတွက်ကြောင့် ငါစီးဒီစီးစဉ်ဥစ္စာတွေစွန့်ရမှာတော့မှာပဲဆိုပြီးတော့မှပြန်ပြန်တွေးပြီးတော့မှတောကဖြစ်တယ်ဘာဖြစ်တယ်တောကဖြစ်တဲ့အတွက်ကြောင့်ခန္ဓာကိုယ်ဟာတဲ့အပူတွေလောင်ပြီးတော့မှချွေးတွေယုတ်စီးလာတယ်တဲ့နောက်၄ခုမြောက်နိမိတ်ကဘာလဲလို့ဆိုရင်ကာယေဒုဗ္ဗန္နိယံအောက်ကမေတိတဲ့ခန္ဓာကိုယ်ယုတ်စင်းအင်္ဂါတွေမလမပဖြစ်လာတယ်တဲ့ ดาวเรนานันตะนันตมิฤดิโซราเตตะตะลุงกะชั่วๆมอมๆลั่ละบะบะเนี่ยหนีเกยะนันตาโซยเนี่ยเป็นอัตตะ24อายุลีเนี่ยหนีเกยะดานันตมิโซยเนี่ยเป็น16เนี่ยอายุลีเนี่ยตะตะลุงที่ใต้หนีเกยะอะลุหนีเกยะเดดีขันนาโกหาเตสุเตกานิ9เยลောက်โหลเดอะคามายุบซิ้นเอ็งกาฤพอกเปลี่ยนละเดตะตะลุงกะซันผิวมุจ้วจุมุเปยตุมุบาตะคุมาไม่ใช่เดดีขันนาโกหา စုတေဖို့9ရက်လောက်ဒိုတဲ့အခါမှာတော့ရုပ်စင်းအင်္ဂါတွေဖောက်ပြန်လာတယ်တဲ့ဦးဇင်းတို့ပတ်ဝန်းကျင်မှာလည်းကြည့်ကြည့်ပေါ့မိသားစုတစ်ခုမှတောကဖြစ်เสียစိတ်ညစ်เสียရည်နဲ့ကြုံလာပြီဆိုရင်တဲ့ရုပ်စင်းအင်္ဂါတွေပြိတ္တရေမဖောက်ပြန်မေဘူးလားဒါဝိနန္ဒနတမိတွေကလည်းပဲဒီတိုင်းပဲတဲ့သူတို့ဒီစီးစဉ်ဥစ္စာတွေစွန့်ရတော့မှာပဲလို့ တရားမှာကိုကြိုပြီးတော့မှသိနေတဲ့အတွက်တောကဖြစ်ရတယ်တဲ့တောကဖြစ်တာနဲ့တပြန်နဲ့ခန္ဓာကိုယ်ယုတ်စင်းအင်္ဂါတွေကလည်းဖောက်ပြန်လာတယ်တဲ့မလမပဖြစ်တာနောက်၅ခုမြောက်နိမိတ်ကဘာလဲလို့ဆိုရင်တကေဒိဗ္ဗာတိနာပိတမေတိတဲ့မိမိနေထိုင်ရာဘုံဘိမ္မာမှာနေရတာမပြောတော့ဘူးတဲ့ဘယ်တော့ပဲပြောစရာတွေကောင်းကောင်း တရားမှာလို့ကြိုတင်သိနေရတဲ့အတွက်ကြောင့်ပရိသတ်ကြီးပြောနိုင်မှာမလားမိမိတို့ဘဝဝင်ကြမှာလဲကြည့်ကြည့်ပေါ့စီးတဲ့ဥစ္စာတွေဘယ်တော့ပဲချမ်းသာချမ်းသာပညာတွေဘယ်တော့ပဲတတ်တယ်ယာရုတွေဘယ်တော့ပဲကြီးကြီး
ตีเล่าได้โยกาเวทนาสวยกาลาบีตีเราไม่รู้จุดเด่นที่อะไรครับเรื่องใดเนี่ยเราเปลี่ยนไหนมาบ้างนะตอนนี้นั่นนั่นนั่นจะมีอะไรไปที่ใดไหมเด็กที่สี่เด็กอุตส่าห์ตุลุส่วนใหญ่เรามาดูที่อะไรครับตอนนี้นั่นนั่นบีมันเนี่ยเราไม่เบื่อหรอกเด็กเรื่องใดเนี่ยไม่งามอยู่เปล่าเลยไม่เป็นไรมั้ย นั่นเป็นเด็กก็มาบันทัดเด็กบันทึกพิบินะยูนันลาเดนั่นเป็นเด็กขณะกูมาเวสเซนท่าเด็กเวสซาดิกาเนียนวันปีเรามาลาเดนั่นเป็นตรงอ่ะฉันจะเรียนในปีเรามาช่วยเด็กยูซีลาเดนั่นเป็นเด็กขณะกูยูซีเองการีพบยันปีเรามาลาเดนั่นเป็นอะไรมิมิโรนิทานยังบ่มไม่มามาเนียร์ละไม่เบียวรู้เด็ก อารมณ์นั้นไม่งามอยู่เปล่าเลยค่ะที่ชาติโน้นนั้นนั้นจะมีเรียลเลยที่จะเลยโอ้ที่นั้นนั้นจะมีการอบเช่นเมื่อเช้าเกิดมาที่อารมณ์นั้นนั้นจะมีเบ้ไงรู้ดูเลยแต่ตัวรู้ก็ไม่ได้เกิดมาเอเยจีเลยสกัดตรงงมาจากเมเอเยจีเลยสกัดเป็นคนเพราะฉะนั้นรูปีมาส่วนนั้นเป็นมีบางวันจะมาเลยมีเลยที่จ้างวันนั้นบอกกูเลย เจ้ามาอีมาก็มุ่งส่วนลุนาลามีบีรอมาอาบิสกาบยอดลุมยูเลยตอนนี้นั่นนบีมาเลยเบ้เลยสุดเด็กหานี่นั่นนั่นจะมีดูตัวด้วยไม่สวยตั้งเงี้ยจริงเหรออาบิสกาตรงงบยอดเลยอาบิสกาเป็นนักข้อนั่นเป็นเด็กอีดอบดุกเด็กกิสาเลยมาหน้าตาดีบวกกับสุดเด็กค่ะอาการทรงบุญยาวตัวบ้าเปรบุญยาวตัวบ้า นั่นเป็นเด็กอะไรตุ่นได้ด่าลาบันบดีได้บ้าอาการทรงบุญยาวพี่เลยเบ้อาการทรงลักกูยาวอยู่บ้าบาลักกูอาการทรงลักกูยาวพี่เลยเบ้เด็กตุ่นไปได้ที่ดอกบ่าวเท่าดีนั่งดูพี่เอาจูซาบ้าบ้าพี่อ๋อนั่นเป็นเด็กอาการทรงบุญยาวตัวบ้า นั่นเป็นเด็กอาการทรงลักกูยาวอยู่บ้านั่นเป็นตรงอ่ะเท่าดีนั่งดูพี่เอาจูซาบ้าไปได้สกับเป็นนักข้อนั่นเป็นเด็กอาการทรงบุญยาวตัวบ้าลูกเบี้ยวละก็ลูกบุญยาวตัวใครน่ะเป็นบุญอ๋อแต่ส่วนเช่นพี่เอ๋ดีวิโรดูน่าเลยท่าละก็แต่วันนี้นั่นเป็นสุดาเด็กดูบีนั่นนั่งเฉยเลยเอ็มดันฉันน่าเลย ลูกพี่มาเราเป็นสายวิญญาณนี้ท่านยิ่งจะมาอีกด้วยนี่สิ่งนี้ได้เป็นแม่แม่ลูกลูกยาแต่วันนี้นั่นเป็นมาลูกสายวิญญาณนี้ท่านยิ่งจะมาอีกด้วยไปได้ลูกลูกเสียลูกยาละมาลูกได้ด้วยนี่ท่านยาละมันฉันเอาไปบูละแต่ด้านเพียงด้วยจิตเมื่อส่วนนี้ไปอุตส่าห์ลูกพี่มาเด็กเนี่ยบ้องเดียร์เราสิมาแต่วันนี้นั่นเป็นมาเตี้ยเพื่อสิ่งเดียว ลูกพี่มาเด็กเนี่ยบางตรงนอนเราสิมาดาวนี้นั่นเป็นมาตลาดเวสิ่งเดียวแต่ด้านเพียงเนี่ยบุษย์เลยขณะกูยูเซนเองก็เพียงเนี่ยบุบีเรามาลำบากเลยแต่เช้าเนี่ยบุบบอมยาเลยเนี่ยเช้าเนี่ยเลยบุบบอมยาจีมาเลยอันลูกอาซาดายาดาลูเนี่ยดาวนี้นั่นเป็นกูแต่กางทรงบุญลูกมาเข้าเวเนี่ยบาเพลูมุ ลูกบ่งออกมากองทรงบ่งลูกคอยาด่าเลยลูกไม่ได้ลูกบ่งหากูดูมีอาบิวกันยาลูปายาลูดาวนี้นั่นนั่นนั่นจะมีเรียวดอเด็ดเบี้ยวเสียรีบ่งลูกฐานะบิวบุเด็ดขาดยันตรีไม่ยาบุเด็ดดาวนี้นั่นนั่นมีอาบุได้ยังหันต่างอาชีพมาละยันต่างอาไม่ใช่เลยด้วยลูกยิ่งมาลูกนี่สิ่งนี้ได้ส่งเราไหนมาละ ดาวนี้นั่นนั่นนั่นจะมีเรื่องส่งเราอย่างไรส่วนนี้เนี่ยลูกยิ่งมาลูกยังพันธุ์ยังมีเรามาคู่จองคู่วันเนี่ยเราบีเรามาส่งเราอย่างไรเด็ดยอดเสียดีก้าวลงนู่นเด็ดขาดยันตีละส่งทิ้งบูดองตรีไม่ยาบูเด็ดยอดเสียดีมีอารมณ์สบีเรามาเตียอับทบุเลยตรีไม่ยาบูเด็ดอุตส่าห์ลูกยิ่งมาลูกยังอันดาจักฮะ ลูกเดียร์เนี่ยนัดดีแท้แต่ดีบุกเข้าเนี่ยบ้าบุกเข้าเนี่ยลูกพี่มาเสียเนี่ยบุกุรีเลยดุยาเลยฉันด่าเด็กบุกุรีเลยดุยาเลยเสียบีเรามาฉันด่าเนี่ยบุกุรีเลยดุยาเลยฉันด่าบีเรามาเสียเนี่ยบุกุรีเลยดุยาเลยโอ้ฉันด่าเสียสุรามันเย็บงั้นดูด้วย
Ngaro bawa de tau diya kudu kamu piu tama dome so bidama kudu kamu piu bo luri ha tadi yare. Nau daku luri e anda jekha. Luri ha kudu kamu piu bo bo bido yejene. Tapsi lude so in lubji ma de de ngenge yuene di duare bokuri tu yare ka. O de jin de yasura yue me yue ni yame yue e shi me yue ti naine. ตีเจนเดียไม่ยอมมีเงาดูดูอย่างเงาดูบัวด้วยเท่าเดียกูดูก็มือบิวท่ามาโดเมสุบิโรกูดูก็มือบิวบัวบิโรมาเยเจเน่เราถ้ากูดูเรื่องอันใดเจ้าค่ะลูกบีฮาร์เนี่ยเมียดอเจงกูบัวบิโรมาเจนไหนเนี่ยบาเจงกูบุญญาเกิดดอเอียนโลกอ อย่างนั้นก็อีลูกบีลูกก็จีสุระบุญญาเกิดดอกูดูกามุโรยใส่บิวยาเลียมีเน่ดูเร่ลูกบีสุระเด็กกูดูกามุมิวส่งใส่บิวยาเลียมีเน่ดูเร่ลูกบีมาอย่างนั้นต่างอะไรสิเด็กด้วยจำเป็นได้เนื้อเนื้อได้ส่งลองลูกมียาไหนไม่รู้ละอย่างนั้นต่างอะไรสิเนื้อด้วยเนื้อเนื้อได้ตีละส่งที่ลูกมียาไหนไม่รู้ละ เดี๋ยวเขาเรียกบุกเรียกเดียบยาเรียกได้สิเนี่ยด้วยเจ้าเนี่ยสิเนี่ยเรื่องเดียอาทุลุไม่ยานายไม่รู้ละถ้าจะมุดดีลูกบีลูกลูกก็สุราเด็ดด้านนั้นดีละบ่นะกูดูเดียดูเด็ดใส่บิวยาเลียมีเนี่ยดูเด็ดเพียงเช่นโน่ดามาลูกบีมาเว็บปุ่นยูทงเรียนสิเด็ดเพียงลงในบารมีพี่เจนลูกบีมาเว็บพี่ลูกยาเด็ดเด็ดนับบีมาบิวจียาเรียมีอารมณ์ลู ปาดมีพี่บุมันรวยกูบูเด้ตาดีหมอเด้ลูกบีสุระยังคันลูกยาเด้เต็งสีเด้เด้ตอนนี้นานาบีมาเปรตได้เต็งสีบ้ามาละเต็งไม่สีเด้ด้วยลูกบีมาลูกยังคันลูกยาไหนมามาละตาดนเอาเสร็จแล้วเด้ตาดนาทุนเล่นต่อไปยานี่ยาพี่เด้เด้อุจเนอลูกบีมาดังอายุเด้มียามียาสีเด้ ด้วยเจ้าเนี่ยตั้งอาบ้องยอมยาสวาส่งลองดูไม่ยานายไม่บูละอุจเนอไม่ส่วนใดเดมาส่วนตั้งอาบ้องต้องลองเราสิเดด้วยเจ้าตั้งอาต้องลองเดบยานี่ส่งลองดูไม่ยานายไม่บูละดาวเรียนมาไอ้คนยี่ยานายมาละไม่ยานายบูเด็ดชาดอนนั่งงานนี่มาส่วนใดตั้งอาลิงอาบ้าเราส่งกับผัวเราไม่รวยกูบูเด็ดอุจเนอรูปยี่มาเราตั้งอาบ้องท้องชีบีเรามาส่งลองดูไม่ยานายไม่บูละ อุจเนอไม่ส่วนใดเดมาส่วนเนี่ยบียานันุทายวันุกูรียาดีว่าเนี่ยบิดามาไม่จากคณะส่งลาลงอ่ะตัวที่มาลาบิดามาส่งลาบุยาด้วยเดชินีมียาอิบเกียเดงวยจีมียาเมียกงจักขันบิดามาที่มาลาบิดามาส่งลาอย่าเด้อุจเนอมียามาในงามาโรเอลูเอชินเบียดูเยล่ะมาลูบูเดด้าจะหมดตั้งงามยามยาสีเดด้วยเจ้าส่งลาเนียนซาเดกูตุรีนิสเนียได้ลูกเขยยาเด้อ นั่นในบ้านนั่นแต่ละนั่นเด็ดท้อเลยลูกบีสุราในบ้านที่อยู่ตัวหัวมาเบิกงูกูอย่าสิกันเนี่ยดูเลยบ้านเนี่ยดูเลยนั่นบีอันในบีดามาเลยในบ้านยาวเด็กบุกุรีไม่ชิวมาอุ้ยสิเลยได้ไหมยี่ตัวอาเปียนเอ็มบันเนี่ยบาร์เลยลูกบีอันในบีดามาในบ้านยาวเด็กยี่ตัวก็บุญยาเลยถ้าจะมุลูกบีสุราสิกันเนี่ยดูเลยบ้านเนี่ยดูเลย ตาบัดตาบัดดีตายก็เด็ดตาบัดดีมีอุสงบเป็นส่วนไหนเนี่ยลูกบีอันเนี่ยบิดามาลูกบีอุปยังยาวเชียนเลยเว้ลูกบียาวจังกูดูกามุสิบุลอยาเลยนบียาวเชียนเลยเว้นบียาวจังกูดูกามุสิบุลอยาเลยเด็ดพี่มาบียาวเชียนเลยเว้นพี่มาบียาวจังสันติยาดีบ้ามีอัตโลยาไหนเนี่ยในบ้านยาวเชียนเลยเว้นในบ้านยาวจัง วิปัสสนาเดียร์ดิแม่ผู้ในบังอาทุลอย่างไหนเนี่ยแต่จะมุลูกบีสุราบีสมบูมิวสมบูเป็นส่วนไหนเนี่ยบ่มเชิดเอ้อลูกบีหากุดกามุบิวบ่เอ็คนเยี่ยมยาเลยด้วยเจ้าเนี่ยกองสมบูสุราลูกบ่มอุปยาลาเปบ่มอุปยาลาแต่จะมุกองสมบูยาอันตัวบาลูกบีสุราลูกบีอุยาอันตัวใครนะเปบ่ยาอันตัวใครนะ ตาลิมามีเอาในสุเมอิบาวามาสุเดกามุชาลุยวายาบาเซอิบาวามาสุเดกา
မုတ်ချလူရွာရောက်ပါစေဤဘဝမှာသုတေကမုတ်ချလူရွာရောက်ပါစေဆုကြည်ပါဦးဒါဆိုရင်နံပါတ်1ကအကောင်းဆုံးဘုံရောက်အောင်သွားပါလို့ပြောတာလူဘုံရောက်အောင်သွားခိုင်းတာတဲ့။နောက်နံပါတ်2မာတန်းစကားကအကောင်းဆုံးလက်ကိုရောက်အောင်ယူပါ။ဘာလက်ကိုအကောင်းဆုံးလက်ကိုရောက်အောင်ယူခိုင်းတယ်ဆိုတာဖရာတရားတန်ခါယန္နာ3ပါးကိုယုံကြည်တဲ့တရားတရားအစစ်ရောက်အောင်ယူခိုင်းတာ။ဘာအစစ်သရတရားကဒီနေရာမှာသရတရားအစစ်နဲ့သရတရားအတုဆိုတာနှစ်မျိုးရှိတယ်။သရတရားအတုဆိုတာတဲ့မယုံသင့်တဲ့အရာမှာယုံကြည်တာကိုဒါသရတရားအတုလို့ခေါ်တယ်။ဥစဉ်တော့မြတ်စွာဘုရားလက်ထက်တိဋ္ဌိဆရာကြီးရေယုံကြည်တာမျိုးတို့အဝတ်မဟုတ်တဲ့တက္ကနံပုဂ္ဂိုလ်တွေကိုယဟန္တာအဖြစ်နဲ့ယုံကြည်တာမျိုးတွေဟာဒါသရတရားအတုလို့ခေါ်တယ်။အဲ့လိုမိမိတို့အတဏ္ဍမှာတဲ့အမမောင်ခွဲခြားနိုင်တဲ့ဉာဏ်မပါဘူး။ယုံကြည်မှုတွေလွန်ကဲပြီဆိုရင်လည်းပဲဘေးဖြစ်တတ်တယ်တဲ့ဦးဇင်းတို့မြတ်စွာဘုရားလက်တက်ကဗာဟိရမြို့သားတယောက်ဟာတင်မောခရီးနဲ့တဲ့ကိုယ်ရောက်ကိုယ်ဝဲသွားတဲ့အခါတင်မောပြတ်တဲ့အတွက်ကြောင့်တင်မောမှာပါလာတဲ့လူအလုံးကသိသွားကြတယ်တဲ့အဲ့ဒီမှာတယောက်သောပုဂ္ဂိုလ်ကတော့ဖြင့်ကုသိုလ်ကံအမတန်ကောင်းတဲ့အတွက်ကြောင့်တဲ့မျောလာတဲ့တစ်တုံးကြီးကိုဖတ်ပြီးတော့မှကန်းဆက်ရောက်သွားရည်ထဲမှာ9ရက်လောက်နေရတဲ့အတွက်ခန္ဓာကိုယ်မှာလည်းအဝတ်အစားတွေကမရှိတော့ကန်းဆက်ရောက်တဲ့အခါတဲ့လူတဲဝင်ရတော့မှဆိုတော့အဝတ်အစားဟာလိုးလာအဲ့ဒါနဲ့အနားမှာရှိတဲ့တစ်ပင်မှာရှိတဲ့တစ်ခေါက်တွေကိုခွာပြီးတော့မှတဲ့ကျိုးလေးနဲ့တည်ပြီးတော့မှအရှက်လုံယုံဆိုပြီးတော့မှဝတ်ပြီးတော့မှလူကြားတဲ့ထမင်းတောင်းတယ်အဲ့ဒီရည်ဒေသမှာရှိတဲ့ပုဂ္ဂိုလ်တွေဟာအသိဉာဏ်ကအားနဲ့ပြီးတော့မှသရတရားကောင်းတယ်တဲ့သရတရားကောင်းတဲ့အတွက်ကြောင့်ဩလောကမှာယဟန္တာယန္တာနဲ့ပြောပြောနေတာတဲ့ဒီပုဂ္ဂိုလ်ဖြစ်ရမယ်တဲ့ဒီပုဂ္ဂိုလ်ဟာလိုချင်တတ်မှမဘာတစ်ခုမှမရှိတဲ့အတွက်ခန္ဓာကိုယ်အဝတ်အစားတော့မဝေဘူးဆိုပြီးတော့ယဟန္တာဖြစ်နေကြီးညိုပြီးတော့မှအစားအသောက်တွေအဝတ်အစားတွေပေးကြရတယ်တဲ့အဲ့ဒါနဲ့သူကစဉ်းစားတယ်ဩငါဒီအစားအသောက်တွေအဝတ်ထည်တွေဆိုတာအဝတ်မဝတ်လို့မရတာငါအဝတ်ဝတ်ရင်ဒီအစားတော့တွေရမှာမဟုတ်ဘူးဆိုပြီးတော့မှအဲ့ဒါအဝတ်မဝတ်တော့ဒါဆိုရင်အဲ့လိုပုဂ္ဂိုလ်မျိုးဟာယုံကြည်ခြင်းသည်ပြိတ္တရဲ့အကျိုးရနိုင်မှာမလားဒါကြောင့်မို့တဲ့သရတရားလွန်ကဲပြီးတော့မှဉာဏ်ပညာအားနဲ့ရင်လည်းပဲတလွဲယုံကြည်တတ်တယ်ဒါကြောင့်လွတ်ဆိုမယ်သရလွန်ကဲပညာနဲ့တလွဲယုံတတ်သည်တရားလွန်ကဲပညာနဲ့တလွဲယုံတတ်သည်တရားလွန်ကဲပညာနဲ့တလွဲယုံတတ်သည်ဆုကြည်ပါဦးအေးအတို့တဲ့အသိဉာဏ်မပါဘဲနဲ့သရတရားလွန်ကဲ့ပြီဆိုရင်လည်းမယုံကြည်သင့်တဲ့နေရာယုံကြည်တတ်တယ်တဲ့။နောက်ပညာတွေအလွန်တက်ပြီးတော့မှသရတရားမရှိပြန်ရင်လည်းစင်းလဲကောက်ကျစ်တယ်။ဘာကောက်ကျစ်တယ်။ဘယ်လိုစင်းလဲကောက်ကျစ်တာလဲဆိုတော့ဟာဒါနာသီလတွေအခုလိုစောင့်တည်စရာမလိုဘူး။ကုသိုလ်ကောင်းမှုတွေကိုယ်တိုင်ကိုယ်ကျလုပ်စရာမလိုဘူး။စိတ်ထဲရနေပြီးတော့မှကုသိုလ်စိတ်ဖြစ်နေလို့ရင်ဒါဒါနသီလဘာဝနာစောင့်တည်တာနဲ့အတူတူပဲအဲ့လိုစိတ်ထဲကလုံယုံမြမြင်ကုသိုလ်ရတယ်ဆိုပြီးတော့မဟာကုသိုလ်ကောင်းမှုတွေမှမလုပ်ဘူးတဲ့အဲ့လိုပညာတွေအလွန်တက်ပြီးတော့မှယနာသုံးပါးကိုကြီးညိုတဲ့သရတရားမရှိဘူးဆိုရင်လည်းပဲစင်းလဲကောက်ကျစ်တယ်တဲ့
Alo sen na kau jere do jang dana di la bao na lunga ni ba du ku ma ma lu pe ne di lung doa me se bre da ye be li ba ma cha na be bu la. Ara jang mo bi nya ri da bi do ma da ra di ya me si ye ne be sen le kau jere da de da jang lai su me bi nya lung ke da ra ne sen le kau jere di bi nya lung ke da ra ne sen le kau je di, yenya longke, terane, sen le kau je di, ဒါရနဲ့ ပညာ ဆိုတာ အညီမျှထားရတယ် တဲ့ တစ်ခုခု လွန်ခဲ့လာပြီ ဆိုရင် ကောင်းကျိုးတဲ့ ဆိုးကျိုးက ပိုများတတ်တယ် ခု နံပါတ်1က အကောင်းဆုံးလက်ကို ရအောင် ယူပါလို့ ပြောတာ ဖျားတရားတန်ခါ ယန္တာ 3မှာကို ကိုယ်ကိုယ် စီကတ်တဲ့ ဒါရတရားအစစ် ရအောင် ယူခိုင်းတာ တဲ့ တချို့တချို့ ပုဂ္ဂိုလ်တွေက သာရိ သမီးတွေ မြေတွေ မြစ်တွေ ရတဲ့ ပုဂ္ဂိုလ်တွေ ရှိတယ် စည်းစိမ်ဥစ္စာအမျိုးမျိုးရတဲ့ပုဂ္ဂိုလ်တွေရှိတယ်တဲ့မိစ္ဆာဒိဋ္ဌိပုဂ္ဂိုလ်တွေကိုယုံကြည်တဲ့သရတရားအတုရတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီစည်းစိမ်ဥစ္စာတွေညာရင်သာသမီမြေးမြစ်တွေရခြင်းဟာအကောင်းဆုံးရခြင်းမဟုတ်ဘူးတဲ့ဘာဖြစ်လို့လဲဆိုရင်မိမိအင်မတန်ချစ်မြတ်လို့တဲ့သာသမီတွေဆွေတွေမျိုးတွေဆိုတာပြိတ္တရေတသက်လုံးမှာခွဲမခွာနေနိုင်မှာမလား မိဘကတော့လေသာသမီကိုအရင်စွန့်ရင်စွန့်ရမယ်သာသမီကတော့လေမိဘကိုအရင်စွန့်ရင်စွန့်ရမယ်အဲ့လိုမိမိအင်မတန်ချစ်မြတ်လို့တဲ့သားတွေသမီးတွေကမိမိကိုစွန့်ခွာသွားပြီဆိုရင်သာသမီမြေမြစ်ကိုအကြောင်းပြုပြီးတော့ကမဖြစ်ရပေဘူးလားဖြစ်ရပါဘူးဒါကြောင့်မို့သာသမီမြေမြစ်ရခြင်းဟာအကောင်းဆုံးရခြင်းမဟုတ်ဘူးတဲ့တော့ကမကင်းစေနိုင်တဲ့အတွက်ကြောင့်အကောင်းဆုံးရခြင်းမျိုးမဟုတ် တချို့ပုဂ္ဂိုလ်တွေကစည်းစိမ်ဥစ္စာတွေအမျိုးမျိုးရကြတယ်တဲ့ဒီစည်းစိမ်ဥစ္စာတွေကရေပေးမိပေးစတဲ့တဘာဝဘေးအန္တရာယ်နဲ့ကြုံတွေ့ရပြီဆိုရင်ပြိတ္တရေမပြတ်စည်းနိုင်ပေဘူးလားပြတ်စည်းဆုံးရပြီဆိုရင်စည်းစိမ်ဥစ္စာကိုအကြောင်းပြုပြီးတော့တောကမဖြစ်ရပေဘူးလားဒါကြောင့်မို့စည်းစိမ်ဥစ္စာရခြင်းဟာလည်းပဲအကောင်းဆုံးရခြင်းမဟုတ်ဘူးတဲ့မိစ္ဆာဒိဋ္ဌိပုဂ္ဂိုလ်တွ
ဒီနေ့ဆာလေးပါမသိစေနိုင်တဲ့အတွက်ကြောင့်အကောင်းဆုံးကိုယ်ွယ်ခြင်းမျိုးမဟုတ်ဘူးတဲ့ဘုရားတရားတန်ခါယန္တာသုံးပါးကိုကိုယ်ွယ်စိတ်ကမယ်ကိုယ်ွယ်စိတ်ကလို့မယန္တာသုံးပါးနဲ့ဆက်တဲ့ကုသိုလ်ကောင်းမှုတွေလုပ်ဖြစ်မယ်ဟောတော်မူတဲ့အတိုင်းလိုက်နာခြင်းသုံးမယ်ဆိုရင်တဲ့သစ္စာတရားတွေသိနိုင်တယ်သစ္စာတရားတွေသိနိုင်ပြီဆိုရင်နောက်ဆုံးမဉ္ဇဏ်ပူဇာနေဆက်ရောက်
မကိုကိုယ်ကိုယ်စည်းကတဲ့တရားတရားရခြင်းကဟာအကောင်းဆုံးလက်ပါဘာလက်ဒါလေးမမြင်အောင်လိုက်ဆိုမယ်လူဖြစ်သောအခါမြတ်တရားကောင်းစွာရပါစေလူဖြစ်သောအခါမြတ်တရားကောင်းစွာရပါစေလူဖြစ်သောအခါမြတ်တရားကောင်းစွာရပါစေဆက်ကြည့်ပါဦးနံပါတ်1ကတဲ့အကောင်းဆုံးဘုံလို့ခေါ်တဲ့လူဘုံရောက်အောင်သွားပါနံပါတ်1ကဘုရားတရားသံဃာယန္တာသုံးပါးကိုကိုယ်ကိုယ်စိတ်ကတဲ့တရားတရားအစစ်ရအောင်ယူခဲ့ပါ။နောက်သုံးခုမြောက်ဇကားကထောက်တည်နိုင်သူဖြစ်အောင်ကြိုးစားပါ။ဘာဖြစ်အောင်ထောက်တည်နိုင်သူဖြစ်အောင်ကြိုးစားပါလို့ပြောတာတမက်တဖို့ရအောင်ကြိုးစားခိုင်းတာ။ဘာကြိုးစားခိုင်းတာ။သောတာပန်ဖြစ်အောင်ကြိုးစားခိုင်းတာ။ဘာဖြစ်အောင်ဘာဖြစ်လို့လဲဆိုရင်ဥစဉ်တို့ပုထုဇဉ်တရားတရားဆိုတာမခိုင်မြဲဘူးတဲ့ခြေလန့်ပြောင်းသွားတာနဲ့တပြားနဲ့တရားတရားဟာပြောင်းလဲသွားနိုင်တယ်
ဥပမာဘာနဲ့ရာသရံသူလဲဆိုရင်ဖွဲပုံပေါ်မှာစိုက်ထားတဲ့တင့်ငုတ်ဟာတဲ့ကြာကြာနဲ့ပါများလို့အခါရိုင်းလဲပြီးတော့မှသွားတတ်တယ်လို့မျိုးပဲတဲ့ပုထုဇဉ်ရဲ့သရာတရားဟာလည်းပဲအချိန်မရွေးပြောင်းလဲသွားနိုင်တယ်တဲ့အဲ့လိုပုထုဇဉ်သရာတရားကိုတကောအဋ္ဌိပတ်အမတန်ကြီးမားတဲ့အရှင်မောကလန်လိုပုဂ္ဂိုလ်မျိုးတောင်မှအာမခံချက်မပေးနိုင်ဘူးတဲ့အရှင်မောကလန်နဲ့အကျွမ်းဝင်တဲ့ဒဂါကြီးတယောက်ကဖျားမှုရှိတဲ့တန်ဃာတွေကိုဆွန်းစားလာပင့်အဲ့ဒီချိန်မှာအတဲ့သုဘဝါဒလည်းပဲရှင်သေဝိရိလောင်းလေးကို9နှစ်နဲ့9ရက်ပင်ပင်ပန်းပန်းနဲ့ခန္ဓာကိုယ်ထဲမှာတဲ့ကိုယ်ဆောင်ပြီးတော့မှမွေးဖွားလာရတဲ့အတွက်ကြောင့်သေရွာကနေလွတ်တယ်လို့ဖြစ်နေတယ်တဲ့တန်းကြောင့်မို့သူဟာဖျားမှုရှိတဲ့တန်ဃာတွေကိုဆွန့်ကပ်ခြင်းနဲ့ဆိုတော့မြတ်စွာဘုရားကရှင်မောကလန်ကိုမေးတယ်ရှင်သာမောက္ကလံသုဘဝါဒဟာပင်ပင်ပန်းပန်းနဲ့အသက်အန္တရာယနေလွတ်မြောက်လာတာဖြစ်တဲ့အတွက်ကြောင့်ငါတို့သူ့ကိုဆွန့်ကပ်ဖို့ခွင့်ရေးပေးသင့်တယ်။ဒါကြောင့်မို့သင့်ရဲ့တကားကို9ရက်လောက်သွားပြီးတော့နောက်ဆုတ်ခိုင်းပါ။အဲ့ဒါနဲ့ရှင်မောက္ကလံဟာလည်းပဲသူ့တကားကြီးကိုသွားပြီးတော့အတည်ပြုတဲ့တကားကြီးဆွန့်ကပ်ဖို့အခွင့်အရေးကိုနောက်ရက်တစ်ပတ်လောက်ဆုတ်ပေးပါ။အဲ့လိုပြောလိုက်တဲ့အခါတခါကြီးရနေရှင်ဖေဟာဒါဆိုရင်ရှင်မြတ်တပည့်တော်ကိုအာမခံချက်3ချက်ပေးရမယ်အာမခံချက်ဘယ်နဲ့ချက်နံပါတ်1ကတဲ့တပည့်တော်9ရက်အတွင်းမှာမသေးနိုင်ပါဘူးလို့ရှင်ဖေဟာအာမခံချက်ပေးရမယ်နံပါတ်2က9ရက်အတွင်းမှာတပည့်တော်စီးစဉ်ဥစ္စာတွေမပြတ်စီးနိုင်ပါဘူးလို့အာမခံချက်ပေးရမယ်နံပါတ်3ကတပည့်တော်ရဲ့သရတရား9ရက်အတွင်းမပြတ်စီးနိုင်ပါဘူးလို့အာမခံချက်ပေးရမယ်အဲ့လိုပြောလိုက်တဲ့အခါရှင်မောကလန်ကတကိုးနဲ့ကြည့်တဲ့အခါ9ရက်အတွင်းမှာသင်မသေးနိုင်ဘူးဆိုတာလဲငါအာမခံချက်ပေးနိုင်တယ်9ရက်အတွင်းမှာသင်စည်းစိမ်ဥစ္စာတွေမပြည့်စုံနိုင်ဘူးဆိုတာလဲငါအာမခံချက်ပေးတဲ့နဲ့ဒါပေမဲ့တော့သင်ရဲ့တရားတရားမပြည့်စုံအောင်အောင်တော့သင်ကိုယ်တိုင်ပဲတာဝန်ယူရလိမ့်မယ်ဆိုလိုတာကပုထုဇဉ်တရားတရားဟာအမြဲတမ်းပြောင်းလဲနိုင်တဲ့အတွက်ကြောင့်တဲ့အရှင်မောကလန်တို့ပုဂ္ဂိုလ်မျိုးတော်မှအာမခံချက်မပေးနိုင်ဘူးတဲ့တမဲတဘူရသောပြီသောတာပန်ဖြစ်သွားပြီဆိုရင်ဖြစ်နေရေနာသုံးပါးကိုဘယ်တော့မှမစွန့်တော့ဘူးတဲ့အပေကြမှာလည်းမကြောက်ရဘူးဘလောက်ပဲစည်းစိမ်ဥစ္စာတွေပေးပေဘလောက်ပဲယာဓုအာဏာတွေပေးပေတဲ့ဘလောက်ပဲအသက်အန္တရာယ်ချင်းချောက်ခံရအသက်တာအသေးခံမယ်တဲ့ရဟနာသုံးပါးကိုဘယ်တော့မှမစွန့်တော့ဘူးတဲ့သောတာပန်ပုဂ္ဂိုလ်ဟာအဲ့လောက်ထိခိုင်မြဲသွားပြီတဲ့ဦးဇင်းတို့ရဲ့ပုထုဇဉ်စိတ်ဆိုတာအင်မတန်ကြောက်เสียရကောင်းတယ်လောဘဒေါသတွေလွန်မှုနှိမ့်ဆက်လာပြီဆိုရင်တဲ့မိဘတောင်တက်ဖို့ဝန်လေးရလားအဇာတတဟာတဲ့ဘယင်ဖြစ်ခြင်းနဲ့လောဘကြောင့်ငငယ်ရွယ်နဲ့ရှင်ဘယင်ဖြစ်ခြင်းနဲ့လောဘကြောင့်သူ့အဖေရင်မတက်မိပေဘူးလားအရှင်ဒေဝဒတ်ဟာတဲ့ဖျားဖြစ်ခြင်းနဲ့လောဘကြောင့်နဲ့မြတ်စွာဘုရားလိုပုဂ္ဂိုလ်မျိုးတောင်မှပြိတ္တရဲ့အကျံဖက်လုပ်ရတယ်မလုပ်ပေဘူးလားလုပ်တယ်တဲ့နောက်ရှင်ဒေဝဒတ်တို့ကဖခင်ဖြစ်တဲ့သုဘဗုဒ္ဓဟာလည်းပဲမြတ်စွာဘုရားပေါ်မှာသူကမကျေနပ်ချက်နဲ့ချက်ရှိတယ်နံပါတ်၁ချက်ကတဲ့သူသမီးကိုငယ်ရွယ်နဲ့မိုးဆိုးမှဖြစ်အောင်လုပ်တယ်တဲ့သူသားရှင်ဒေဝဒတ်ကိုလည်းပဲယဟန်ပြုပေးပြီးတော့မှရန်သူလိုဆက်ဆံတယ်။အဲ့ဒီအကြောင်းနဲ့ချက်တော့မြတ်စွာဘုရားပေါ်မှာသူကမကြည်မနှက်ဖြစ်တာဒေါသတွေဖြစ်နေ။အဲ့ဒါနဲ့တရက်မှာတော့ဖြင့်ရက်တွေတောက်ပြီးတော့မြတ်စွာဘုရားဆွမ်းငံကြွမဲ့လမ်းကိုပိတ်ထားလိုက်တယ်တဲ့။အဲ့လိုဒေါသတွေလွန်မှုနှိမ့်ဆက်လာတဲ့အတွက်ကြောင့်မြတ်စွာဘုရားလိုပုဂ္ဂိုလ်တော်မှပြစ်မှားတဲ့အခါတဲ့ရှင်ဒေဝဒတ်ကသုဘဗုဒ္ဓကိုပြိတ္တရေမြေမျိုးမခံရပေဘူးလား။ဒါကြောင့်မို့ပုထုဇဉ်ရဲ့စိတ်ဆိုတာအင်မတန်မှကြောက်စရာကောင်းတယ်တဲ့လောဘဒေါသတွေလွန်မှုနှိမ့်ဆက်လာပြီဆိုရင်ပဉ္စနရိယကံ၅ပါးတွေလွန်ကျူးရဲ့တဲ့သောတာပန်ဖြစ်သွားပြီတမက်တဖို့ရသွားပြီဆိုရင်တော့ဖြင့်ယေနာသုံးပါးကိုဘယ်တော့မှမစွန့်တော့ဘူးတဲ့ဥဒ္ဓတို့မြတ်စွာဘုရားလက်တကသုံးပါးဗုဒ္ဓဆိုတဲ့လူနူကြီးတယောက်အခုလိုမြတ်စွာဘုရားကတရားဟောနေတဲ့အခါတဲ့သူဟာပြိတ္တရဲ့အဆုံးမှာမြတ်စွာဘုရားဟောကြတဲ့တရားကိုယူသေးသေးနာကြတယ်။တရားပွဲပြီးဆုံးတာနဲ့တပြိုင်နက်တမတ်တဘူရပြီးတော့သောတာပန်ဖြစ်သွားတယ်။ဘာဖြစ်သွားလဲ။မြတ်စွာဘုရားတရားဟောပြီးတဲ့အခါကြောင်းပြန်ကြွသုဘဗုဒ္ဓဟာလည်းပဲသူရရှိတဲ့တရားလေးကိုမြတ်စွာဘုရားလျှောက်ကြားခြင်းလို့ဆိုပြီးတော့မှမြတ်စွာဘုရားကနေနောက်ကနေလိုက်ပါပြီးတော့မှမြတ်စွာဘုရား
ตะบี้ดอยะเดเตียรุนี่โกตะบี้ดอชอบเพ่นอยู่บาไอ้เฉยมาตะจาไม่เหี้ยแล่นแก้ขัดอ่าตุบบะโพธะยะดอเพ่นตุยะชิเดเตียรุเมสวาพะยาโกชอบผู้จูซานี่ล่ะตุยะตะราเตียแท้ตันหมู่ชิมิงาสันตะอุเมสุบี้ดอตุบบะโพธะชิปอลาบี้ดอตุบบะโพธะเดเมหาเอมะตันซินเยเดปะกู နေ့စဉ်နေ့တိုင်းတောင်းရန်စားရတဲ့ပုဂ္ဂိုလ်တဲ့မင်းကောင်ကတသက်စားမကုန်တဲ့စီစဉ်ဥစ္စာတွေပေးမယ်မင်းဟာဖရာမဟုတ်ဘူးလို့ပြောတရားဟာတရားမဟုတ်ဘူးလို့ပြောတန်ဟာတန်ဟာအစစ်မဟုတ်ဘူးလို့ပြောဖရာတရားတန်ဟာယန္နာသုံးပါးကိုကိုယ်ွယ်စီကရုံပြမာမအချိုးမရဘူးလို့ပြောပါအဲ့လိုယန္နာသုံးပါးရဲ့အပြစ်တွေကိုပြောရင်ပြမင်းကောင်ကတသက်စားမကုန်တဲ့စီစဉ်ဥစ္စာတွေပေးမယ် အဲ့လိုတရားမင်းကြီးကပြောတဲ့အခါသုဘဗုဒ္ဓကလည်းအသင်မတူလေတဲ့ငါတရားမင်းမယ်တဲ့မိုက်လိုက်တဲ့တရားမင်းကြီးဟာအဲ့တင်လို့မိုက်မဲတဲ့ပုဂ္ဂိုလ်နဲ့အရှက်မရှိတဲ့ပုဂ္ဂိုလ်နဲ့ငါစကားမပြောချင်ဘူးတဲ့ငါရဲ့တရားတရားကိုအသင်လို့တရားမင်းတရားမပြောနဲ့တရားမင်းမောင်းအထောင်တောင်းလာပြီးတော့မှဖြည့်စည်းတော်လည်းပဲငါရဲ့တရားတရားမပြည့်စည်တော့ဘူးဒါဆိုရင်သုဘဗုဒ္ဓရဲ့တရားတရားမပြည
vu su yin ne da cha min ya si se au sa ri ne phya yaung ne kha yan na thong ma ye a pit de ma byo so nai me bu la yan na thong ma ye a pit ko byo so bi su yin paritat ye a pe le ba ga lut nai ma ma la da cha mo thau di nai du phit aw chu sa ba lo byo da ta mae ta pho ya aw chu sa khai na ba ya aw da li lai mat mi aw lai su me ya bi ta da Mẹ kinh quả Cô mà đi bà dì Yà bì tà ra Mẹ kinh quả Cô mà đi bà dì Yà bì tà ra Mẹ kinh quả Cô mà đi bà dì Sư chí bảo Rinda yi nandu yi maare zhagabha na khon. Namba di lupo yang dhwaba, namba di lupo yang ka mada mhupane, yana dung ma gu kukwe si kate, tharadi ya si yang yuke ba, namba dunga tamme tapu yang chuza ba. Alu tamme tapu yabhi su yi no bhin, yana dung ma gu bero ma maso no u, tajamu namba di ka, tada dhamara de, Thayadiyya dhanga yena dhoma gu ku kwe sikade dharadiyya ne bhezo yame tamme tapu yala onti yomjire dharadiyya ne bhezo yame elu dharadiyya ne bhezo mi suyin ne si se usa chanda jinsure judiya ya naine achanya bomya jinsure judiya ya naine adashishi niya jinsure judiya ya naine Pidiyya wa daima de kaunne bongboa be yao chinsure judiya ya naine dajau nai sume Yom-ji-tara, Shidu-ma, Lebya-a-jo-ya-nain-di. Yom-ji-tara, Shidu-ma, Lebya-a-jo-ya-nain-di. Yom-ji-tara, Shidu-ma, Lebya-a-jo-ya-nain-di. Sujiwam. Now, number de ka, tila damara, ngaba tila ne, bisu yame, pane bisu yame. นิเสณีไรเนี่ยงาบาตีละกูไม่จุ้มไม่ป่องไม่เปี่ยวไม่จ้าอ๋องทิ้งๆซอกๆนั่นยะเมะเนี่ยสวาพยาก็ซีเซนឧស្សាห์ดิบะลောက်เผ่เป็ดซีเป็ดซีโยคาดิบะลောက်เผ่พ่อเปลี่ยนพ่อเปลี่ยนเนี่ยซุยมิ้วดิบะลောက်เผ่เป็ดซีเป็ดซีซีเซนឧស្សាห์ดิเป็ดซีโลหมูซุยมิ้วดิเป็ดซีโลหมูอเป่ไม่จ้าနိုင်หมูเด้อแก่ยึดตา
ကိုကျင်တရားပြည့်စည်သွားပြီတိလဖောက်ပြန်ပြည့်စည်သွားပြီဆိုရင်တော့အပေကျနိုင်တယ်တဲ့ဒါကြောင့်မို့နမနဲ့က၅ပါးတိလကိုမကျိုးမပြောင်းမပေါင်းမကြောင်းထိမ့်သိမ်းဆောင်ဆောင်နိုင်ရမယ်တဲ့စီစဉ်ဥစ္စာတွေဘယ်လောက်ပဲရှိရှိ ญาติรู้บริบาลเป็นจริงๆปัญญาบริบาลเป็นแต่ๆปริตัยโกจินเตยะมากองหมู่มุสวยมิมิปวนจินะลักษณะไหนมามะล่ะกะบะมาแล้วเว้ยแต่อิญน้องก็วนจี้จุกดิตมตะดิผิดต่อแล้วเว้ยละซ้าลุหมู่ท่องแน่ยောက်นี่แต่ปกโกดิไม่ใช่เว้ยล่ะใช่เด้แต่ถ้าจะมงาบาตีละโกไม่จุ้มะป่องทิ้งๆส่องๆนั่นยะเม้แต่ ပါဏာတိပါဒသိက္ခာပုဂ္ဂိုလ်မလုံခြုံတဲ့ပုဂ္ဂိုလ်များဟာဖြစ်လျာဘဝတိုင်းမှာအနာရောဂါများတယ်တဲ့အသက်တူတဲ့တဲ့ဒါကြောင့်မို့ဖြစ်လျာဘဝတိုင်းမှာတဲ့အနာရောဂါကင်းအောင်အသက်ရှည်အောင်ပါဏာတိပါဒကိုလည်းလုံခြုံအောင်ဆောင်ထိုင်နိုင်ရမယ်အာဒီနာဒါနသိက္ခာပုဂ္ဂိုလ်မလုံခြုံတဲ့ပုဂ္ဂိုလ်များဟာဖြစ်လျာဘဝတိုင်းမှာစီးပွားရှာဖို့ခက်တယ်တဲ့ရသည်များစီးစဉ်ဥစ္စာတွေလည်
ကိုယ်လည်းလုံးညောင်းဆောင်ထိနေရမယ်။နောက်ကာမိတုမိစ္ဆာသရဒိဋ္ဌာပုဂ္ဂိုလ်မလုံးညုံတဲ့ပုဂ္ဂိုလ်များဟာဖြစ်လျာဘဝတိုင်းမှာလူမုံများတယ်တဲ့။အဲ့လိုလူမုံမများအောင်အများရဲ့ချစ်ခင်မှုကိုရအောင်တဲ့ကာမိတုမိစ္ဆာသရဒိဋ္ဌာပုဂ္ဂိုလ်လည်းလုံးညောင်းဆောင်ထိနေရမယ်။ဘုဒ္ဓဘာသာဒိဋ္ဌာပုဂ္ဂိုလ်မလုံးညုံတဲ့ပုဂ္ဂိုလ်များဟာဖြစ်လျာဘဝတိုင်းဘဝတိုင်းမ
ye su su mu ma khan ya o udawara daikha bo du ga long jong ang thain thain sao sao nan ya me de tu ra me de ya daikha bo go ma long jong ne bo go mya ha phit ni ya bwa dai bwa dai ma de yu tot dat de nyan yi ma pye wa de bo go ri phit ya dat se yoga ya de bo go ri phit dat de a lo myo ma phit ang phit ni ya bwa dai ma nyan yi ri pye wa ang Yudhumuri mephi ao ne dura miriya dikha buku lunjung ao trin din sao sao na ya me de. Alu ngava di la gu lunjung ao trin din sao sao na mi su yin ne mimi gu su su yin su de adda nu vada bi. Dura vari ya mahumman su su mu su de bada nu vada bi ya kubo ama. Acho nao kaya jin su de tanda bi. Damanombo ama lebe ebe liba yao chin su de dukkiri bi ya ni kenai ne de. Kujian dia kau mana buku mnya beri dah lebah lemah ye ye wong wong tuan ini. Kujian dia makau nona buku mnya beri dah ye beri dah lebah lemah ye ye wong tuan ini lah. Lepasade buku mnya ada cunong kaya bisuin beri dah lebah ye makau mampu naik piala. Turun lah turut tu kau jang bi biro mata demi mimi di lebay beri dah lebah lemah, mewon ye am piala de. Taja muna mana ka? Ngabah di lana biasa nyame, ngabah di lana biasa misuin si seusa canda jin sura judi ale ya nene. Achen yang bom ya jin sura judi ale ya nene, ada si si ni ya jin sura judi ale ya nene. Tapi nama tu kiri bondo yau chen sura judi ya ya nene, taja lai sume. Dila Dhammara Yeduma Lebya Ajoya Naindi Dila Dhammara Yeduma Lebya Ajoya Naindi Dila Dhammara Yeduma Lebya Ajoya Naindi สิจิวาวเจตนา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 เจ
ဆိုပြီးတော့တိတ်ပြီးတော့မှလေးစားတယ်တိတ်ပြီးတော့မှလည်းအရေးပေးတယ်အဲ့ဒါနဲ့ဘုရောဟိဘုံသားကြီးကစဉ်းစားတယ်အော်ဒီပညာငါ့ကိုတိတ်ပြီးတော့မှအလေးထားတယ်လေးစားတယ်ဒီပညာငါ့ကိုလေးစားတာငါပညာတတ်လို့ကဒါမှမဟုတ်ငါရဲ့ကိုကျင့်တရားကြောင့်လားပညာတတ်မှုနဲ့ကိုကျင့်တရားဘယ်ဟာကဒါလုံးတယ်လဲသူ့ရဲ့စိတ်ထဲမှာမဆုံးဖြတ်နိုင်တော့အောင်ဖြစ်နေ
อะไรเนี่ยสั่นแต่ไม่สุดเลยยี่วันเจเนี่ยแต่พัฒนาเยอะมากช่วยบริเนียร์มีเดียมาช่วยที่จะตั้งคู่เลยช่วยบริเนียร์บ้ามามันเบียวเชียงเป็นลิซ่าเลยบุกพินิเลยตัวจังจุดยาเจนเช็คคู่เลยบ้ามามันเบียวแต่ที่ยาเยอะมากรอเลยช่วยอุตส่าห์ตั้งคู่ด้วยเลยด้วยตัวก็ยังเนี่ยบุกเข้าไปด้วยมาพันสี่ชั่วโมงไปด้วยมาเชียงเป็นเช้าอันไหนเลย อาเซียนไม่ยังเลยได้อ่านอ่านตัวเราบ่อ๋องานมันดันลิซ่าเลยเอ็มจีฮะบางทีเราดีเราดูแต่การสะสมไว้ก่อนเนี่ยข้อมูลจุดลงยาอะไรผู้ใดบ่นายก็จะนำมือไปเลยล่าสั่งมาเล่าลูกล่าเอลูกไม่ได้ค่ะผู้ใดบ่นายอยากเชื่อมันยี่จะนำมือมาเชื่อมันไปได้สิ่งเอาสารีเอ็มยังอีสิบาร์เลยทำไมไม่รู้ ไอ้เช่นเมื่อกี้ก็จะนำมือกูได้ไปดูมาลิซ่าเลยค่ะจะนำมือเหยียดสีเทม่าไอ้เช่นเมื่อกี้ลิซ่าล่ะค่ะจะนำมือเหยียดปีนี้จะมุ่งเจ้าหน้ากู้เจนดีล่ะเจ้าหน้าสูบไปดูมาสีเทม่าค่อยวิ่งมาอย่างพี่นี่เลยถ้าจะมุ่งสั่นแต่รู้ได้ยี่เหยียดเจนเนี่ยจะนำมือคู่ลูกคู่ยาเจม่าอย่างนี้มาเราเพียงจะนำมือที่ไรบ้างบีเช่นเมื่อกี้จะนำมือกูลิซ่าล่ะค่ะจะนำมือเหยียดกู้เจนดีล่ะเจ้าม่า จะนำมือคู่ลูกคู่เจนดีล่ะมาก้าวมุ่งเนี่ยค่ะมีอะไรก็ยังพันธุ์ที่ชาวนาหมู่เลยขยันเลยแต่มีอะไรก็ยังไอ้เสียกู้หมู่เลยขยันเลยคู่ลูกพันธุ์ที่ชาวนาจีฮะจะนำมือกู้เจนเดียมาก้าวมุ่งลูกจะนำมือกู้เจนเดียกูจะจำบิบิดออกมาจะนำมือเลยมีด้าจุดเลยเป็นยันหน้าเปียเลยแต่จะหมดเปียเลยเปล่าเป็นเด็ดเด็ดสิ่งเดียวที่เปล่าเป็นชีจีเด็กกู้เจนเดียมาก้าวมุ่งสู่ประเทศไทย มีบ่าวเงี้ยแล้วขนาดมามาละแล้วมันขนาดอยู่แต่ถ้าจะมาบริจาคลีบ้าเดี๋ยวมาเยี่ยเยี่ยววันวันไหนเอาเนี่ยกูเจนเดียก็มองอ่ะไม่นั่นนั่นเป็นตรงอ่ะสาขาธรรมดาเด็กเบิกเงินส่งเงินมุ่งเนี่ยไปส่งยามไม่มีอะไรเด็กของอาเป็นจีมาเด็กบุกุริกบุษโอเด็กนี่เนี่ยเบิกเงินยามไม่เด็กมีอะไรเด็กของอาเป็นเงี้ยอยู่เด็กบุกุริกชิมยาวเด็กนี่เนี่ยเบิกเงินส่งเงียบไม่เด็ก เนี่ยสวัสดีครับเราที่พิจารณาทะเลเหลือส่วนนี้สิ่งใดเนี่ยมีมีดูทำไมจะเห็นจะนี่ส่วนเนี่ยขาดออกมาอ๋อที่ทำไมจะเห็นจะนี่เด็กเพี้ยมีเอาเนี่ยมาชี้เด็กบุกองตัดดัวดีมีอาดาวสาดดาวนี่นั่นจะว่าสิเอลูซี่ถามอยู่เนี่ยส่วนดาวมากูดูพี่เด็กแต่ส่วนรู้ได้รู้ได้ไม่ได้รู้ไม่ยากไหนไม่รู้ละนี่สิ่งใดเนี่ยมีมีสามเอเด็กอ่ะอินชีมาจ้าละเด็กยังหันต่างอะไรอยู่ส่วนเราไหนเนี่ย อันลูกสาวก็ทำอะไรเนี่ยพี่สาวเนี่ยบุกมีอาหารเด็กลูกพี่เลยเว้ยอาชาดอนลูกเรื่อยๆบุบีดอมาอันเดชีเลยบุบีดอมาเส้นละเลยบุบีดอมาเลยฉันละเลยบุบีดอมาเลยฉันยังบ่เลยบุบีดอมาเลยทุกคนอ่านหนังเนี่ยนั่นเพียงเลยเว้ยเด็กเบิกเงินส่งเจเลยนะคะอาชาดอนเนี่ยดีเด็กบุบีดอมาอันเดชีเลยบุบีดอมาเส้นละเลยบุบีดอมาฉันยังบ่เลย บ่วีดออกมาเลยทุกคนอ่านหนังเนี่ยเดี๋ยวยังบ่ไหวยังเห็นดอกมาลูดันลูกก็เลยยังหันดอกมาหาบีซีเลยบ้าบ่บ่เลยบ้าบ่บ่เลยแต่การทำงานเนี่ยนี่บีดออกมาเดี๋ยวบีดอกดูเลยบีซีเลยบ้ากูต้องทำมาดูเด่นดอกมันอยู่อะไรเดี๋ยวบีซีเลยบ้าบ่โน่นลูกแต่เชื่อเสียดอกมันสวยเนี่ยบีซีเลยบ้าเรามาจะหุ่นบ่วีดออกมาบ่ได้เด้บ้าบ่บ่เลย เจ้าเสียดอกเรียนสวยยังกูมาเดี๋ยวมันจะได้มาเดี๋ยวเปลี่ยนอุ้งเลยมาเดี๋ยวเนี่ยเดี๋ยวเชื่อเสียดอกเรียนสวยอเมริกันรุ่นนั่งงานมิวดอกมาเจ้าเหนื่อยชินเลยเดี๋ยวเอารู้เจ้าบ่อยากจริงฮะเบิกเงินส่งเจ้าแก่รู้บาลูกแก่รู้ถ้าจะมุ่งเบิกเงินส่งเจ้าเลยบอกกูมีฮะรูปเพียงเลยไปทัดนั้นรูปบอกกูเพียงไหนเนี่ยนั่นเพียงเลยไปทัดนั้นนั่นเพียงไหนเนี่ยเดี๋ยวยังเพียงยาวเห็นดอกมา แต่ชาติโดยยังนี่เลยพี่สิริบาบุบบ่เลยแต่จะมุสากะธรรมนั้นเนี่ยพี่สุมิสุยเนี่ยพี่เดียบว่าได้มาสิเดียวจะฉันทายินสุเลยจูดียาญาณเนี่ยฉันยังบ่มีทายินสุเลยจูดียาญาณเนี่ยอนาโยกะกิ่งเงินจะมาอีกคนเนี่ยแต่เชื่อเนี่ยทายินสุเลยจูดียาญาณเนี่ยเดบิโนมาเลยเบ้ตุกริบงโตยาวเชนสุเลยจูดียาญาณเนี่ยแต่จะไล่สุเมสากะธรรมดา เยดูมาเลียบยาอจุยานัยดีสากะธรรมดาเยดูมาเลียบยาอจุยานัยดี
Saka Dhammara Yeduma Lebya Ajuya Nandi Nambaliga Binya Dhamara Vipadana Binya Ne Bisho Yame Babinya Uzeno De Diyana Brita De Sura Nizini Raya Kone Ayune Duya Dekha Loba Kilita Pshya Kumane Dadele Ayune Duya Dekha Dota Kilita Pshya De Se De Thaymai Naviso Yintina Mita De Pshya De Se De Pyanwen Labi Kulubita Lugu Naunaya Dekha Tina Mida Odisa Kukusari Piyare Piyadea Dangayana Dungma Buma Yuma Dandaya Piyala Vizu Visikaisa Nivarana Piyare Hello Lopa Dota Moha Sare Kili Dari Winyao La Vizu Sidiya Nyenuan La Sidi Nyenuan La De Dwajao Sumpya Jati Yale Ma Yuan La Sumpya Jati Ma Yuan La De Vyane Abyo Suri Yale Ma La De Abyo suri ma la da ne bhyay ne lo kai ni ale ma yuan la de ma lo te ne lo di lo mi dwa de lo te ne lo di go ma lo mi ya da phit dwa de alo ma lo te ne lo di lo mi bhi so ye ma ya di de si zin o sa di le ma ya nai bu de ya bhi da si zin o sa di le bhe pya si song chong nai ne ta cha mo mi mi do du ha de mi mi do dan ma lo ba do ta mo ha sa de ki di ta di ma wen nai ao ne ni zin ni dai When they try to go and nezo naiwa lao shuma bwamya ya mehde. Hello, whether na binya wu nizi ni dan shuma bwamya la bi so yin, bwamya ni de kaita ma brida yi loba dota wenai mama la. Loba dota ma wenai ne dwe siha jilin la. Jilin la de dwe jang sumpya jati ya le man la de, sumpya jati man la ne bjane abyo suri loka ni ya le man la de. Ma lo te ne lo te u shang jen bhi dao ma lo te lo thai te lo te lo mi da de. A lo lo te lo thai te lo te lo mi bhi so ye ma ya di te si te o sa yi le ya la. Ya bhi da si te o sa yi te bo bhi dao ma miya la de. Da cha mo mi bhi da na ma lo wa pya la bhi so ye na. Lo wa kin se ne miya so a pya gu shikho ba de. Shikho bhi dao ma si le de ji le la bhi so ye. Ma da na ma lo wa pya ni de lo wa pya ni de di lo wa de ya hong. Ngāhu abedu swaycha me deya be alu shumme bwamya lai me suyin loba atayriya piyao kintwa nai ne. Mimi dhanama dhota phila vi suyin dhota kinsi ne miyaswa piyaku shikhuha me de. Alu shikhu nira erkhaite ma siddhiya jilin la. Jilin la de dhwajao ngā dhota phini de. Di dhota deya ha ngāhu abedu swaycha me deya be alu shumme bwamya lai me suyin dhota atayriya dhata de. Takhariya mimi ya dumyangu dhota pshini bimelu mimi dhota pshite bukuwa. Asame bhe adome pshite mimi madome dhota pshini re dhe tiyaute bulaung biro maniya bhebula. Tajamu lova dhota moha kili dhari mawen nai ao ne wunli twati shumate vipadana bhyanyane bhyasuyame bhabhyanyane. Alo vipadana bhyanyane bhyasuyame bhyasuyame pshiliya bwarayin bwarayin ma. Siddhe Uta Chanda Jin Sura Juriya Ya Naine Achanyan Bomya Jin Name Ji Jin Sura Juriya Ya Naine Anha Yoga Gengin Chan Ma Yi Kongone Adde Shi Jin Niya Jin Sura Juriya Ya Naine Debi Nao Ma Tukri Bhondo Yau Chin Sura Juriya Ya Naine Dajau Nai Sume Binyan Dhamara Biduma Libya Ajuya Naindi Binyan Dhamara Biduma Libya Ajuya Naindi Binyan Dhamara Biduma Libya Ajuya Naindi Sujiwam Tāsuyī mībīrūrīhā, pīliyā bwādāyīmā sīdhī ūsā chāndājīne,
အရှင်ယံပေါ်များခြင်းနဲ့နာမည်ကြီးခြင်းနဲ့အနာရောဂါကင်းခြင်းကျမ်းမာရေးကောင်းကောင်းနဲ့အသက်ရှိရှိနေခြင်းနဲ့ဒေဘိနောက်မှာဒုက္ခရိဘုံတို့လည်းရောက်ခြင်းနဲ့အလိုစားရည်ဝေနေထိုင်ကျမ်းမာရေးအစစရာရာပြည့်စုံခြင်းနဲ့အလိုဘဝပြည့်စုံမှုဆိုရင်မြတ်စွာဘုရားကပါခြင်းရမယ်ပါခြင်းရမယ်ဓမ္မခြင်းရမယ်တဲ့ဓမ္မဘယ်နှလုံးနဲ့လို့မေးရင်ဓမ္မ၄လုံးခြင်းရမယ်ဘယ်နှလုံးပါလဲ တဒါရဲ့တိလာရဲ့စာကရဲ့ပညာရဲ့ပြန်ပြောကြည့်ပါဦးတဒါဆိုရင်အဲ့ဒီ၄မျိုးထဲမှာဥစဉ်တို့မြန်မာလူမျိုးတွေကတဒါတရားကောင်းမိတာတဲ့တဒါတရားလည်းပြည့်စုံမိတာပေကံစွန်ချက်မှုလို့ခေါ်တဲ့စာကနဲ့လည်းပြည့်စုံမိတာအဲ့ဒီ၄ပါးထဲမှာအထုတိုင်လွန်လို့တာကဥစဉ်တို့မြန်မာနိုင်ငံမှာဖြစ်နေတာအနေစဉ်နေတိုင်းတဲ့ ငါးပါးသီလကိုလွန်ကျွမ်းမဆောင်ထိနဲ့အတွက်ကြောင့်နေစဉ်နေတိုင်းဒုစရိုက်တွေလွန်ကျွနေတယ်အဲ့လိုဒုစရိုက်မှုတွေမလွန်ကျွနိုင်အောင်နဲ့ငါးပါးသီလနဲ့ပြည့်စုံရမယ်ဘာနဲ့ပြည့်စုံရမလဲအဲ့လိုဒုစရိုက်တွေလွန်ကျွရခြင်းရဲ့အကြောင်းဟာလောဘဒေါသတွေများလို့ပါတွေများလို့အဲ့လိုလောဘဒေါသတွေမဝင်ရောက်နိုင်အောင်နဲ့ဝိပဿနာအားထုတ်ရမယ်ဘာအားထုတ်ရမလဲ အဲ့လိုအားထုတ်လိုက်ရင်ဖြင့်လောဘဒေါသလို့ခေါ်တဲ့အကျဉ်းစာကိလေသာတွေမဝင်တော့ဘူးဒါကြောင့်မို့ယနေ့ညဓမ္မဒါနလူရှင်များဟာယနေ့မှာတော့ဖြင့်ငါတို့တို့ရာဖရာတရားတန်ခါယန္တာသုံးပါးကိုယုံကြည်တဲ့သရတရားနဲ့ပြည့်စုံသွားပြီငါးပါးသီလစောင့်ထိန်ထားတဲ့အတွက်ကြောင့်နဲ့သီလတမနာလို့ခေါ်တဲ့သီလနဲ့လည်းပြည့်စုံသွားပြီပူဇော်ပွဲအားလုံးထဲမှာအမျက်ဆုံးဖြစ်တဲ့တရားလူကိုပေးလူရတဲ့အတွက်ကြ
ပညာတို့ရဲ့ခန္ဓာ၅ပါးယုတ်နံတရားလူဝဲဝတ္တုဖြစ်တဲ့ယုတ်တရားအစုတရားမမြဲခြင်းအနိစ္စတရားတွေပဲဆင်းရဲခြင်းဒုက္ခတရားတွေပဲကိုယ်လိုတော့မလိုက်ခြင်းအနတ္တတရားတွေပဲလို့ရှုမှတ်ပွားများလိုက်မယ်ဆိုရင်ပရိသတ်ရဲ့ပညာတမနာနဲ့မပြည့်စုံမေဘူးလားဒါကြောင့်မို့အာလနောတရားနာပရိသတ်တွေဟာယနေ့မှာတော့ဖြင့်ငါတို့တွေဟာ တဒ္ဒတိလစာကပညာတရားတွေပြည့်စုံသွားပြီတိတရားလေးပါးနဲ့ပြည့်စုံတဲ့အတွက်ကြောင့်ငါတို့တွေရာဖြစ်တရားဘဝတိုင်းမှာစီစဉ်ဥစ္စာချမ်းသာမယ်အနာရောဂါကင်းကင်ကြမ်းမာကြီးကောင်းကောင်းနဲ့အသက်ရှိရှိနေရမယ်အချမ်းရံပေါ်များမယ်ဖြစ်တရားဘဝတိုင်းမှာတဲ့သူဂရိဘုံကြီးပဲရောက်ရမယ်အလိုအကျိုးတရားလေးပါးကိုပြည့်စုံနိုင်တဲ့တဒ္ဒတိလစာကပညာတရားတွေငါတို့ပြည့်စုံသွားပြီတိတရားတွေပြည့်စုံသွားတဲ့အတွက်
ဒီနေ့ပါခြင်းရမယ်။ဒါကြောင့်မို့ဘဝပြည့်စုံစေနိုင်တဲ့သတ္တသီလစာကပညာတရားတွေတို့တဲ့တို့အောင်များတဲ့မွားအောင်ပွားများအားထုတ်နိုင်ကြပါသေးလို့ဆန္ဒပြုရင်ဘဝပြည့်စုံဖို့ဓမ္မကျင့်ကြစို့ဆိုတဲ့တရားဤကုန်းချွရအောင်။ဒုံမေသင်္နာဘဝပေါင်းသူတော်ကောင်းတို့သည် အနောမိမိဒါနနိဒန္ဒနိုင်ဥပ္ပန္နဖြစ်ပေါ်၍လာတော်ကုသလန္ဒနာသီလဘာဝနာဆိုတဲ့ကုသိုလ်တရားကိုဝိပဿနာသိတ္တဝအိဋ္ဌာဒုက္ခအနတ္တဝိပဿနာရှုစဉ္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 ဉ
ရှင်ကုန်လာလင်္ကာရာဘိဝန္ဒကုရုမြတ်ကြီးဖေဟာဘုရားတပည့်တော်ဥချရှိခိုးလျောက်ထားလူဒီမှာတပည့်တော်တို့အပေါင်းအားရည်စစ်ချတရားချီးမြှင့်ပေးပါရန်တောင်းခံလျောက်ထားအပ်ပါသည်ဖေဟာတင်ငန်းကအလုံးလိုက်ဆိုပါအောင်ရှင်ဖေဟာရှင်ဘုရားဣတင်ငန်းအစရှိသောလူဝေဝုထုအစုစုတော်ကိုတရားတော်ကိုပူဇော်သောအဖြစ်ဆက်ကလူရန်ပါဤဣတင်ငန်းကိုကိုယုံ၍သာသနာပြုတော်မူပါအရှင်သူမြတ်ဖေဟာSous-titrage Société Radio-Canada
Tá.